ဒါဝါကဲအားလုံးပဲမင်္ဂလာညချမ်းပါရှင်ဒီတော့မိတွေပြက်လို့ live နဲ့နောက်ကြတော့ပါရဲ့ကဲအဲ့ဘက်ဒီရော line တွေကကောင်းကြရလားမသိဘူးเนาะအားလုံးပဲမင်္ဂလာပါ you are the ဆက်ဆောင်ပဲရောက်တာနဲ့ share ပေးပါဦးရှင်ဟုတ်တယ်မိုင်ကဲ hero မင်မရတော့ first comment ပါရှင်တက်ပါပြီဒီအားတွေကဒီချိန်ကြမှာပေါ့ဥပုံဥပုံဘောဘောဇမင်းတောင်းတောင်းတောင်းနဲ့ဘုမောမိုးကြိုးကြည့်ပါခြေအောင်ကမင်္ဂလာပါနော်ဟုတ်အေးဖိမဲ့ဖိမဲ့မင်္ဂလာပါနော်မင်္ဂလာဦးဆုံးတော့ဗမ်းချက်မင်္ဂလာပါရရတမင်းဒီနေ့လိုင်းအဆင်ပြေရဲ့ဟုတ်လားမီးရောအဆင်ပြေလားမသိဘူးရှင်ဒီဘက်မှာတော့မီးတွေပြက်နေရဲ့ဟောက်ကြနေလို့ဒီနေ့စေကန်းသွားရဲ့အဲကြောင့်မို့လို့ဟောက်ကြလို့မနေ့ကတော့စစ်စစ်မှုတွေတော့ရပါမယ်အင်ဂျယ်ကွင်းမင်္ဂလာပါရှင်ကဲ9ရောက်ပါဦးမို့ဆေးထိုးရဆေးထိုးတာမဟုတ်ဘူးဒီမှာဖုန်းပါလေး live မယ်ဆိုမှ software update ကကိုယ်ခနဲ့ဆိုပေါ်လာပြီးတော့ပြီးကင်မရာကြီးက back camera ဖြစ်သွားအဲကြောင့်မင်းမကောင်းဘူးနေမကောင်းပါဘူးမင်းကမေတ္တာပို့တာပြီးမပို့နိုင်လားရုပ်ကိုကြည့်မယ်ဆိုရှင်တော့အရင်လမ်းမနေဘူးကနော်နေသိမ့်မကောင်းသေးပါဘူးအဲ့မြကွန်ရပါစေတဲ့ကျေးဇူးများကြီးတင်ပါတယ် view ကဘယ်နှယောက်လဲ69ပါဟော69ဟောဒီမှာ9ယောက်နဲ့တင်နေပါတယ်မတင်နေတာတဲ့ဟောမဟုတ်ပါဘူး line တွေကလည်း comment ပါဟောဖြစ်တော့မီးကြလည်းပြတ်သွားအကြောင်းမလို့ပါစုအောင်မင်္ဂလာပါရှင်ကဲအရင်ရက်တွေတော့ရောင်စုံပစ္စည်းလေးမေးရအမိုက်တွေဒီမှာရောင်စုံတန်းတန်းသွားကြိုးပါပါမယ်ရောင်ဆောင်ကတဏ္ဍာသာကြိုးပါမယ်ဘလူးတိုးဘက်ကိုဟိုတစ်ခေါက်ကငကတ်တွေလော့ကတ်တွေဝဲထားအမဆိုဒီမှာလက်စွပ်ပါပါမယ်လုံးဝဝမ်းဆက်ဝတ်လို့ရမယ်နော်ဟိုစိန်ကလည်းဖွင်းနေပြီးဘလူးတိုးပတ်နေတဲ့အရန်ကိုနှာပါရဲ့အလုံးကြီးငကတ်တော့မပါသေးဘူးမှာအရင်ခါတိုင်းရှိနေကြတည့်ရဒီဟာလေးပဲရှိုံမရှင်းနော်ဆွဲထားတဲ့ကြိုးဘလောက်လဲတဲ့ပြောပြပါမယ်ကဲ first ရေကိုကြိုးကရွှေကြောက်ချိန်ပေါင်းပြီးတော့တကြက်၄ဘဲနဲ့6ရွေရှိပါရဲ့စိန်က22ပွင့်တော့ပါရဲ့ရှင့်အဲ့ဒါကကြတော့ဒီဘလောက်လဲဆိုတော့56သိန်းပါဒါပေမဲ့ယူမယ်ဆိုညီမဟိုနဲ့ပြေးပြမယ်52နဲ့ပဲယူပါဒါလေးယူမယ်ဆို52သိန်းနဲ့ရပါမယ်စိန်နဲ့လေဟိုရောင်စုံနော်မဟုတ်ရောင်စုံတစ်ခက်ပါစိန်ပါတယ်နော်အရန်လာရယ်နော်ရှင်းရှင်းလေးနဲ့ပွဲလဲပွဲအရန်ဟိုမှာဘယ်လိုပြောမလဲဆန်းဆန်းလေးပေါ့နော်ရိုးရိုးဆန်းဆန်းလေးပါအဲ့ကျိုးကဟိုစုဝတ်ထားတဲ့အင်ကြီးရောင်လဲဆိုကွက်တိNDA ရမင်္ဂလာပါရှင်အများကြီးရောက်ပါစေတဲ့ပေးတဲ့ဆုနဲ့ပြပါစေရှင်ဆိုင်က22ပွင့်ပါရဲ့ရွှေကြောင်းချိန်ပါမျိုးတကြက်၄ဘဲနဲ့6ရွေးတောင်ပါပါရဲ့ရွှေချိန်ရဲ့တကြက်ကြောပါ58သိန်း56သိန်းနော်52သိန်းနဲ့ပေးပေးထားပါရဲ့52နဲ့ရပါမယ်ရှင်ရွှေကြီးပဲတကြက်ကြောပါပါလေနော်ရွှေကြီးပဲတကြက်ကြောပါပါမယ်ရွှေကြီးပဲတိတက်ဆိုလို့ရှင်ပါနော်90 comment တည်းအာမတက်တော့ထင်နေရဲ့တက်ပါရဲ့ရှင်140ဖြစ်သွားပါပြီ။ကဲအားလုံးပဲမင်္ဂလာပါရှင်။ကဲကဲကဲဒီနေ့ကတော့ဓမ္မဒါလေးပေးမယ်။ဟော။ဒါလေးကိုလက်ဆောင်ပေးမယ်။ဒီမှာဒီမှာတန်းသွားမင်းနေတဲ့အမိုက်အတွက်တန်းသွားအောင်မှတန်တန်ကြီးရမှာဖြစ်ပါရဲ့။ရွှေချင်းက12ပဲပါပါတယ်။ရွှေချင်းက12ပဲပါပါမယ်။ကျောက်ကလေးအလုံး80ကျော်ပါပါတယ်။စိန်ကအလုံး80လောက်ပါပါမယ်ရှင့်။ဒါတော့မပြီးသေးလို့ပါနော်။အယောင်နေတာတိတ်မပြီးသေးဘူး။ဟိုစားပေါ့အလုံး30စီးကို2ရည်ဒီခွဲ3ရည်ဒီနီနီပါပါတယ်เนาะဒါကျွန်တော်တို့သေချာတော့မပြီးသေးဘူးဒါပဲကျွန်တော်လက်ဆောင်ပေးခြင်းလို့ပေးလိုက်တာကဲ40နဲ့ရွှေ12ပဲပါတယ်48သိန်းနဲ့ပေးလိုက်တယ်48သိန်းနဲ့တန်းသွားကြိုးရပါမယ်48သိန်းမှာရွှေမြစိန်တန်းသွားကြိုးလို့ရှင်တဲ့မိုက်ရွတ်48သိန်းနဲ့ရမယ်ဆွဲရင်ရောဒီလောက်ထိကိုရောက်မှာရှင်နေရည်ဒီကြောစိတ်နေရည်ဒီကြောပါတခြားလေးတော့ဒါအယောင်မတင်ရသေးဘူးဒါမပြီးသေးဘူးပေါ့နော်ဒါပေမဲ့ညမှာလည်းတန်းသွားမင်းကြီးအမကြီးများတယ်ဆိုတော့လေရင် live ပြအနဲ့ပြပေးလိုက်တာပါလုံးဝ surprise အနေနဲ့48သိန်းနဲ့ပေးပါမယ်ရှင် 48 ပါဘုမနေမကောင်းပါဘူးစိတ်နဲ့ဆိုရင်48သိန်းနဲ့ရပါမယ်ရှင်ဒီဆွဲကြို48သိန်းညမဆွဲထားတဲ့ဆွဲကြိုက52သိန်းပါရှင်ရွှေချိန်မဲ့ဆိုတစ်ချက်လောက်ပါပါမယ်သူကရွှေချိန်12ပဲပါတယ်နော်ရွှေချိန်က12ပဲပါတယ်ရွှေဘိုးတင်30ကျော်ပါတယ်ရွှေဘိုးစိန်ဘိုးပဲယူလာတာပါစိန်ဘိုးတော့အပြည့်မရှိဘူးဆက်ဆံပေးရတာတစ်ခုလုံးကလုံးဝ surprise ပေါ့နော်ရွှေများတယ်စိန်လက်စိုးမဝဲ7သိန်းဝန်းကျင်လောက်ကပြပြီးပါစုရေဟုတ်ကဲ့ပါစိန်ကြီးဘက်ကို7သိန်းဝန်းကျင်လောက်ထဲကဆိုလို့ရှိရင်တော့တစ်ချက်ပြပြီးမယ်ခဏလေးပါရအနေယူရရရရရ
ဆယ်သိန်းလောက်ထဲကဆိုလို့ရှိရင်တော့ခဏလေးနော်အဲ့ဒါကြောင့်လေညီမဖြတ်နေနဲ့တစ်ချက်ရှာပေးသွားမယ်နော်ဒါကြီးပဲတီးတန့်ရှာနေနဲ့ကြာသွားမှာဆိုလို့ကဲဒါမှညီမလက်မဝေထားဘလူးတိုးဘက်လေးအရင်ပြပေးလိုက်ပါမယ်ဘလူးတိုးဘက်ကိုမှတော့လက်စွပ်ပါရွှေချိန်ကရွှေကြောက်ချိန်ပါမှုရ6ပဲရှိပါမယ်စိန်က38ပွင့်ပါမယ်ရှင့်ဒီဟာကဘလောက်လဲဆိုလို့ရှိရင်တော့24သိန်းကိုညီမယူမယ်ဆို22နဲ့ပဲပေးပေးပါမယ်အကြီးမှ22အကြီးကိုမှ22သိန်းနဲ့ရပါမယ်ရှင်ဒါလေး22သိန်းမှာလုံးဝကြီးရယ်နော်လက်ထဲမှာဝတ်ထားလို့ရှင်ဒီမှာကြွားကြွားလေးနဲ့အရန်ကိုလာပါရယ်ဒီမှာကြည့်ပါ22သိန်းနဲ့ပါရှင်ရွှေကြောက်ချိန်ပေါက်6ပဲပါပါမယ်ဒီမှာပါ220ပါနော်စင်ကတရတီကြောပါမယ်နော်စင်ကတရတီကြောပါပါမယ်38ပွင့်ပါစင်ကတော့38ပွင့်ရွှေကြောက်ချိန်ပေါက်6ပဲကြောပါမထိုင်ပါ24သိန်းကို22သိန်းနဲ့ရပါမယ်ဒီမှာပါလုံးဝကြွရယ်နော်လက်တိုင်းအဖြစ်လို့ရှိရင်လည်းသူက15 16လောက်ရှိမှာရှိပါမယ်15 16လောက်မှာရှိပါမယ်ရှင့်ဒါလေးယူခြင်းနဲ့ဆိုချက်ပေါက်ကြွပါ22သိန်းနဲ့ရပါမယ်ဒီမှာခရမ်းဆွဲကြိုက်တဲ့အမအီတွေလည်းနော်လုံးဝခရမ်းဆွဲတွေရှယ်တွေရှိပါမယ်ဆက်လိုက်တွေလို့ရှိရင်လည်းအမအီတွေရမယ်နော်ကဲဆယ်ကျိုးရတဲ့စင်ကျိုးကအရှိဘယ်လောက်လဲစင်ကျိုးကအရှိပေးရလေ78လက်မလောက်တော့ရှိပါမယ်ဘယ်နှလုံးစီးလဲဆိုတော့30စီးတွေပါ30စီးကိုမှတော့မှတ်ရည်ဒီခွဲကြော်ကြော်လေးပါလေကျိုးကဝါနော်ကုံမနော်ဥတူယူတာကျိုးကတန်နေတော့48နဲ့ပါဥတူယူထားလိုက်ကုံမ78လက်မအေးပါ78လက်မနီနီလောက်ရှိမယ်ခောင်းနေလို့ဆက်ရှိတာလေဗျအရောင်းဆုံးကျိုးက52သိန်းပါရွှေကြောက်ချိန်ပေါင်းပြီးရောတစ်ချက်၄ဘဲနဲ့6ရွေးရှိပါမယ်ရှင်စိန်လည်းပါပါမယ်ရောင်းဆုံးဤဘက်တီးတက်မဟုတ်ဘဲနဲ့စိန်က22ပွင့်ဘလို့လို့လဲပေးမှာစပင်းနဲ့ညီနေ22နဲ့22ပွင့်ပါပါမယ်ပြောတာ22ပွင့်ပါပါမယ်စိန်ကအဲ့ဒါကဘာ56သိန်းကို52နဲ့ပေးပေးထားပါရှင်ဒီမှာပါအရှင်းလာပါရဲ့78လက်မအတိပါပါမယ်စိန်ကျိုးကကြတော့48သိန်းမှာရွှေချိန်က12ပဲရှိမယ်အဲ့ဒါကကြတော့30စီးကိုမှ2ရက်တိကြော်ကြော်လောက်ပါပါမယ်လက်ကလက်ကောက်ကဘလောက်လဲခမရဲ့ပြပေးမယ်နော်ဒီလက်ကလက်ကောက်ကတော့လုံးဝလက်တိုင်းကြီးတဲ့အန်တီတွေအတွက်လုံးဝအဆင်ပြေပါရဲ့လက်တိုင်းပြင်စရာမလိုတော့ဘူးနှစ်လက်မနဲ့5စိတ်ကြော်ကြော်6စိတ်လက်မှာတော့ရှိမယ်ထင်တယ်စိန်ကလည်းဖြူတယ်အဟန့်လည်းရှိပါရဲ့ဒါလေးကရွှေချိန်ကကြတော့တကြက်2ပဲ6ရေ3ပွင့်ရှိပါမယ်စိန်က85ပွင့်ပါမယ်ရှင့်အဲ့ဒါကိုမှဘယ်လိုလဲဆိုလို့ရှိရင်ဒါကတော့68သိန်းကိုညီမဝါနဲ့ပေးပေးမယ်65သိန်းနဲ့ပဲယူပါအမရွှေမြန်စိန်လေးဖြူပါရဲ့ဒါယူမယ်ဆိုလို့ရှိရင်65သိန်းနဲ့ရပါမယ်ရှင်ဘုံဟာရောဆွဲလို့အော်ရသွားတယ်ဒီတစ်ခေါက်တော့ရညီမပါတေချာကြည့်လို့ရအောင်ပါဒီလက်ကောက်ကစိန်ကလုံးဝဖွေးနေရပဲရွှေချိန်ကတကြက်2ပဲ6ရေ3ပွင့်ရှိမယ်စိန်က85ပွင့်အဲ့ဒါကိုမှ65သိန်းနဲ့ရပါမယ်ရှင်ဒါလုံးဝလက်တိုင်းကြီးရယ်နော်လက်တိုင်းကြီးရယ်ဒီမှာဒီမှာအနောက်ကတော့သူကဒီလိုကွင်းရွက်တာဒီလိုအပေါက်ဒီနဲ့ပါဒါသားကြတော့အရင်ကြီးဘယ်လိုပြောရမလဲတင်းတင်းကြပ်ကြပ်မဟုတ်ပဲနဲ့အရာကြီးပါလေတိတ်မထင်တော့ဘူးနော်လက်တိုင်းကတော့အရင်ကြီးပါရဲ့လက်တိုင်းကြီးရဲ့အန်ဒီရယူလို့ရရဲ့ဒီမှာညီမရဲ့ရောင်စုံကျိုးပါနည်းနည်းကတ်နေတာဒီမှာပါရောင်စုံကျိုးကြည့်လို့ရအောင်ပါရောင်စုံကျိုးကပွဲလေးတင်တယ်ရိုးရိုးလေးနဲ့အရင်လာရနော်ဒီမှာပါရှင့်ရွှေကြီးပဲဆိုလို့ရှိရင်တကြက်နည်းနည်းဆွန်းဆွန်းလောက်ပါမယ်ရွှေကြောက်ချိန်ပေါက်ဆိုတော့တကြက်၄ပဲနဲ့6ရေးရှိပါမယ်ရှင်ပါပါ nice okay ဒါလည်းပြပြီးသွားပြီဆိုလို့ရှိရင်တော့ okay အဲ့ဆိုလို့ရှိရင်တော့ surprise တိုက်တဲ့အနေနဲ့ပေါ့ပါပါလက်ဆိုလေးတခွင်းပေးပါမယ်ဘယ်ရောနီးတဲ့ပြအောင်စင်ကျိုးလားဟုတ်ကဲ့ညာ20နဲ့နော်ကဲဒီမှာပါပေါ့ပေါ့ပါပါအမိုက်ဝှရှင်တဲ့အမိုက်တွေပေါ့ဒါနီလာတလုံးလေးကိုမှဘေးစိန်လေးရင်းနဲ့နော်ရှင်းရှင်းလေးနဲ့အញ្ញမ်းလာပါရဲ့ဒီမှာကြည့်ပါအဲ့ဒါကရွှေချိန်ကကြောက်2ပဲတရွေးနဲ့4ပွင့်ရှိပါမယ်2ပဲတရွေးနဲ့4ပွင့်ရှိမယ်စိန်က10ပွင့်ပါမယ်ရှင့်ဒီဟာ6သိန်းရောက်တော့နေမှာလုံးဝ surprise အញ្ញမ်းနဲ့9သိန်းခွဲနဲ့ပေးပေးပါမယ်ခဏလေးပြီးမှပြပေးမယ်နော်9သိန်းခွဲနဲ့ရပါမယ်လိုက်မှပြပေးမယ်ပြောတယ်ခွန်သိန်းခွဲနဲ့ရပါမယ်ရှင်ဒီနီလာလက်စွပ်ကကြခွန်သိန်းခွဲပါဒီလိုပုံစံတူတဲ့ကနည်းနည်းခက်ဆင်ဆင်ဆိုမြတဲ့ကရှိမယ်ဒါလေးကျတော့လုံးဝချစ်စရာလေးလူငယ်ဆန်းဆန်းလေးအလေကမြလေးနဲ့ဘေးစိန်တန်းလေးနဲ့ပါမြကကြတော့2ပဲ2ရွေး8ပွင့်ရှိမယ်စိန်ရွှေချိန်နည်းနည်းပုံမြသွားမယ်เนาะစိန်က8ပွင့်ပါမယ်ရှင်သူလေဒါကတော့6သိန်းခွဲကိုယူမယ်ဆိုညီမ8သိန်းနဲ့ပေးပါမယ်8သိန်းရယ်9သိန်းခွဲရယ်ပါကြိုက်တာယူပါ
นีลาใจแต่ลูกส่วนคนละเต็งแล้วก็เลยเลสวยเนาะนีลาคนละเต็งนีลาคนละเต็งคนเมียก็10เต็งมาอ๋อคุณน่ะอเปีย4อ่ะ4 24เต็ง22เต็งเนี่ยไปทับไปบลูตูบบ่า38ป่วนสิบามั้ยชวยเจ้าเฉิงป้อมอยู่6เป้สิบามั้ยရှင်ดาอยันตันเนี่ยเนาะแท้ๆนี่22เต็งก็อยันหลับไปตูน่ะวันเสร็จหลูจนรู้ရှင်แต่มาซ้วยตีเล็กสิရှင်ဒါလေးဆိုသူနဲ့တပုံစံနဲ့စိတ်နဲ့အရေးတူတယ်ပြီးတော့ရှင်ဘလူးတိုးပတ်လဲကာလာတူပါရဲ့ဘာကြီးလဲနီလာလေးခွန်ခွဲနီလာခွန်ခွဲဒါလေးဟုတ်ကဲ့ပါနီလာခွန်နဲ့တိန်ခွဲထွက်သွားပါပြီအဲ့ဆိုမြားလက်စွတ်8တိန်ပဲကြံပါမယ်နော်မြားလေးလှရဲ့နော်ဒီမှာကြည့်ပါ300ပြည့်တော့မယ်နော်မြားလေးလှရဲ့မြားကကိုလံဘီယာလားဇမ်ဘီယာလားဇမ်ဘီယာဇမ်ဘီယာပါဇမ်ဘီယာပါရှင်โคลัมเบียก็ดีโหอะเหย่တော့ไปห่มเลยโคลัมเบียส่วนลงอ่ะจีนี่ซื้อไม่เอาป่ะเนาะดีซื้อได้ไม่เอาป่ะเนาะ8เต็งเนี่ยไปหาซะโอ้ตะหลอกสิทีนี้ฉันโคลัมเบียดีเหย่จีเมียหนีไปดีไซส์ส่วนลงเนี่ยอลนซอง10เต็งอะถัดมาสิบะมั้ยแกดีฮะแล้วเลสซั่นเนี่ยปုံซันดูวุชินเนี่ยอม่าอีเดตะคายเปียวไปไล่มั้ยเนาะล็อกอัพอ่ะชวยเจ้าเฉยบ่าว10เบ้2ยวยนั้นตะชั้นสิมั้ยสิงก็62ปอยต์ปามั้ยရှင်ดีฮะก็တော့28เต็งโกญาติอยู่มั้ยส่วน24เต็งเนี่ยไปๆปามั้ยဒီကက24ရေဒီက22ရေဆိုတော့46 46သိန်းမှာဝမ်းဆိုင်ယူမယ်ဆိုတော့ညီမတသိန်းထပ်လျှော့ပေးလိုက်မယ်45နဲ့ယူပါညလက်ဆက်ပြီးဝမ်းဆိုင်ယူမယ်ဆိုရင်တော့45နဲ့ရမယ်တခုချင်းစီခွဲယူမယ်ဆိုလို့ရှိရင်တော့22ကဲ24ရေပါကြိုက်တာယူပါဗဒဇင်လျှော့တာလေးရှိလားဗဒမြားနှက်ကလျှော့ပေးမယ်နော်ခဏလေးပါကဲဒီမှာနော်ဝမ်းဆက်လိုချင်တဲ့အမိုက်တော့ဘလူးတိုးဘတ်22ကဲ24ရေပါဆွဲတီးက24နှစ်သိန်းရတဲ့လောက်အကြီးဆိုလို့ရှင်တော့ပို့ပြီးတော့တန်သွားပါဘောเนาะတကယ်လို့လက်စွပ်ရှိပြီးသားအမိုင်ဆိုရင်ပြောတာပါဆွဲတီးကတော့ထမပါ24 22ကြိုက်တာယူပါလမ်းချက်တစ်ချက်ကြက်ကြပါကဲအဲ့တော့နောက်ထပ်ခုနကဗရမ ्या အခုတော့ဗရမ ्या ပြပြီးမယ်ဘောเนาะခုနကတော့နီလာနဲ့မြနဲ့ပြပြီးထားပါရဲ့ဒီဟာကတော့ဗရမ ्या ကိုမှသူကတော့ဘေးနာနဲ့စိန်ဖူးဖွေးလေးရံပြီးထားပါရဲ့ရောင်ဆောင်ကျိုးကတော့ 80k ပါရှင့်15ပဲရေမဟုတ်ဘူးရှင့်ဒီဟာကကျတော့တပဲလေးရွေးတစ်ချမ်းရှိမယ်စိန်က12ပွင့်ပါပါမယ်ရှင့်ဒီဟာကတော့လေသူကစိန်ကလည်းအရန်ဖွေးတယ်ဗရမ ्या ကလည်းလုံးဝအရင်လက်လာလေးပါပြောပြပါမယ်စိန်လက်ကောက်ကခုနလိုင်းကျသွားလို့စိန်လက်ကောက်ကမပြောရဩဒီဟာက65ဒိန်းနဲ့ပေးပြီးထားပါရဲ့ဒီလက်ကောက်ကမေးပါနော်လိုင်းကျ65ဒိန်းပါ68သိန်းရနေ65သိန်းရှော့ပေးထားရေရွှေချိန်ကတစ်ချက်နှစ်ပဲ6ရေ3ပွိုင်းပါပါမယ်ရှင်စိန်က85ပွင့်ပါမယ်စိန်ရလုံးဝဖွေးပါရေလက်တိုင်းကလည်းအရန်ကြီးပါရေနော်နှစ်လက်မနဲ့6စိတ်လောက်မှရှိပါမယ်နှစ်လက်မ5စိတ်ထက်တောင်ကြီးရေဒါဆိုတော်တော်ဝိုင်းအမိုက်ဆိုဝိုးလို့ရညီမကြီးပါညီမဒီနားမဝိုးမယ်ဆိုလုံးဝဒီအောက်မှာတော်တော်ကြီးအောင်ချောင်းနေနော်တဖက်လက်ကလက်ကောက်လာဟန်ချိန်လားဒီဘက်ကကျတော့လေလာလက်ကောက်ပါလက်ကောက်ကိုမှသူကစိန်ပတ်လေပါစိန်ပတ်လေလက်ကောက်လေးပါဒီဟာကအဲ့တော့လေဆိုရင်တစ်ချက်3ပဲ3ရွေးရှိပါမယ်စိန်ကအပွင့်20ပါမယ်ရှင်ဒါကတော့89သိန်းပါဒါတရက်ဒီခွဲရမှာဒါ2ရက်ဒီခွဲ2ရက်ဒီခွဲ89သိန်းကိုယူမယ်ဆိုရင်86သိန်းနဲ့ရပါမယ်ဒါကတော့8လုံးစီး2ရက်ဒီခွဲရှိပါမယ်8သိန်းနေကဲဒီမှာပါဒီဟာကတကြက်3ပဲ3ရွေးရှိမယ်เนาะဒါကလုံးဝစိန်ပက်လေအပြည့်ပါဒါကို86နဲ့ပေးလိုက်ပါရရှင်ရှင်းစင်ရဒီနေ့မပါသေးဘူးเนาะခုနအပြာလေးရဲ့ဘယ်အပြာလေးကိုပြောရလဲယူဟာဘလူးတိုးဘက်အပြာဒီမှာပါ22နဲ့ပေးပေးထားပါရဲ့အရင်တန်နေတန်နေတူပါဆွေးကြောင်းချိန်ပေါင်းပြီးတော့6ပဲရှိပါမယ်ကျောင်းကျမင်းပါမူ6ပဲ38ပွင့်ပါမယ်ရှင်ဗရမညာနဲ့ကောအခုတမင်းစီမှာအခုမှကွန်မန့်နေတန်နေတော့စွဲဒီ9သိန်း6သိန်းတန်တော့အော်မရှိပါဘူးမရှိဘူးရှင်အဲ့တော့စိန်ကျိုးဝတ်ပြမယ်နော်စိန်ကျိုးဝတ်ပြပေးမယ်နော်အဲ့ဆိုလို့ရှင်ဒါလေးချုပ်ပေးပါစိန်ကျိုးဝတ်ပြပေးမယ်လက်ကောက်တွေနှစ်ခုလုံးပြောပေးထားပါရဲ့တိချင်ပြန်ပေးပါနော်ကဲဒီဗရမ ्या လက်စွပ်လေးပြောပေးမယ်ရွှေချင်ကတပဲလေးရွေးတစ်ချမ်းရှိမယ်ဒါကတော့17သိန်းကိုယူမယ်ဆိုရင်9သိန်းနဲ့ပဲယူပါဒါလေးရတော့လေစိန်လေးရလေခုနနှစ်ခုတက်ပို့ပြီးဖွေးတယ်ဗဒံမြားကကြတော့ဖြီးပါဖြီးဆိုပေမဲ့လုံးဝအရှည်လှရနော်စိန်ကလုံးဝဖွေးစွန့်နေရပဲတတော်မှလှပါရဲ့ညီမစိန်ကျိုးဝတ်ပြပြီးမယ်နော်ခဏလေးပါဒီဒါလေးရလေစွန်ကုတ်ဒီမာကြီးဒီထူကြီးပဲထွေထူဘေးကအော်ကြောက်ဝထူကြီးကိုပြောချင်တာပါထွေထူကြီးတွေနော်ဒီမှာရွှေကြောက်ဝထူထူကြောက်ဝပပလေးနဲ့လုပ်ပေးထားမှာပေါ့လုပ်ပေးထားမှာအဘလူးက19တော့မရအောင်ပါဘလူးက24 24 22 24ရှော့ပဲလို့ရှိရင်တော့
အလုံးစုံတသိန်းလောက်ပဲရမယ်ဒီဘေးကအနီလေးယူပါဘီကိုသိန်းယူပါဘီအနီလေးထွက်သွားပါဘီကိုလံဘီယာများတွေကတော့မရှိသေးဘူးမဒါလေးယူမယ်ဆိုရင်ညီမအနည်းဆုံး21နဲ့တော့ထားပေးလိုက်မယ်မ19တော့မရဘူးမ19ဆိုညီမဝယ်လို့တော့မရတမပါသူ့ရဲ့စိန်ကျိုးပါ24 22ကို21နဲ့ပဲပေးလိုက်တော့မယ်တော့ဒီလက်ဆွတ်ယူချင်တယ်ဆိုတသိန်းရှော့ပေးလိုက်ပါမယ်ထပ်ပြီးတော့လုံးဝစိတ်ချယူပါအရင်က30ပါအဲ့ကြောင့်မို့လို့နော်ညီမ19သိန်းတော့ထားလို့မရအောင်21တော့ပေးပါရှင့်တသိန်းတော့စားပါမယ်တသိန်းစားဦးမို့ရတမီပါဘလူက21နဲ့ရပါမယ်ရှင့်ကြိုက်ရင်တော့6ပေါက်သွားပါရှင့်အရန်တန်တယ်နော်စိန်တေးရတယ်လုံးဝကြီးရယ်နော်အရန်လာပါရဲ့ဒီကျိုးက48သိန်းနဲ့ပါညီမခုနဝက်ခိုင်းနေအမကျော်ပါတော့ဆိုကနီလာပဲဈေးကျောက်စာဆိုက21ဟာလား21ပါဒါဘလူးတိုးပတ်ပါဘလူးတိုးပတ်က21နဲ့ရမယ်ဆွဲတီးကိုတော့ညီမ24နဲ့ပေးပေးထားပါရဲ့ဆွေနေကောင်းလားဟုတ်ကဲ့ကောင်းပါရဲ့ဈေးထိုးရပါရဲ့အရင်နဲ့နီးနေပါပြီရဟုတ်ပါရဲ့ဒီကျောက်ပြလက်စုက21ပါနော်ကဲအဲ့ဒါဆိုလို့ရှိရင်တော့ညီမတခြားဟာလေးထပ်ပြပေးလိုက်မယ်ဒီချင်ညာလေးရှင်ပြန်မေးနော် live မကောင်းတဲ့ဘာလို့ဖြစ်သွားတဲ့ခါကြလို့ရှင်ပေါ့နော်ကဲဒီမှာကပြပေးမခဏလေးခုနကညီမကိုဗရမညာနဂတ်ရှော့တာမေးဩလဲ့နောင်ခေါ့ဒါမှဗရမညာနဂတ်ဒီဟာ natural ဟွာခဏလေးဗရမညာနဂတ်ကိုခဏလေးမေးပေးမယ်နော်အဲ့မတိုင်ခင်ပါညီမလေးဒီမှာနီလာတန်းခွင်းလေးနှစ်ကွင်းပြပေးပါမယ်ရှင်မလေးနေလက်တော့လေးဘယ်လောက်လဲစိမ်းလောက်တော့ကွာနှစ်ခုရှိရေလေဒီဘက်ကဟာလေ65ဒီဘက်က86အေး66ချဲရန်လူကြီးပြပေးမယ်ရှင်ခဏလေးလူကြီးဝတ်ဖို့အတွက်ဒီမှာတန်ရန်တွေးထားတာဒါလေးနှစ်ခုအရင်ပြပေးပြီးပြပေးမယ်နော်ကဲဒီမှာကနီလာတန်းခွင်းလေးနှစ်ကွင်းစင်တူဝတ်ချင်တဲ့အမအိတွေရပါမယ်ဒါပေမဲ့သူကတော့အရေကတော့နည်းနည်းလေးကွာပါမယ်နည်းနည်းလေးกว่าမယ်ဆိုတော့ဒီမှာပါတေချာချင်းတွေ့လိုက်မယ်အောက်ကကျနည်းနည်းလေးပို့ပြီးတော့နဲ့တယ်ပေါ့နော်အပြာပို့နည်းနည်းအဲ့အပြာနည်းနည်းပို့နဲ့သွားရဲ့အပေါ်ကကျနည်းနည်းကြည်ရဲ့ဘက်ရောက်ပါမယ်တပဲလေးရွေးလက်စော့ဒီဟာကတပဲလေးရွေးရှိပါမယ်တပဲလေးရွေး point ကတော့အနည်းဆုံးတော့1 point 2 point လောက်ပဲရောက်ဆိုတော့ညီမရွှေချိန်ပဲပြောပြလိုက်တပဲလေးရွေးရှိပါမယ်ဒီဟာကတော့တိုက်တာယူတခွင်းကို9သိန်းရောက်တော့ညီမ5သိန်းခွင်းနဲ့5သိန်းခွင်းနဲ့ပေးပေးပါမယ်ဒီဟာတိုက်တာယူ5သိန်းခွင်းနဲ့ရပါမယ်တခွင်းပါဒီဟာကိုကြိုက်တယ်ဆိုလို့ရှိရင်တခွင်းကို5သိန်းခွင်းနဲ့ရပါမယ်ရှင်တခွင်း5သိန်းခွဲပါလူကျင်နေလို့ရှိရင်ချက်ပေါက်ကြပါပုံစံတော့ကုန်သွားပြီနော်အရင်မတိတာရအတွက်ကြောင့်မလို့နှစ်ကွင်းစင်တူဝှချင်တယ်ဆိုလဲရပါရဲ့အရေးသိမ့်မကွာရအတွက်ကြောင့်မလို့လေသမီးဘွားလေးဆွဲကျိုးလေးပေးပါဒါလေးဝတ်ပေးချင်ဒါဝတ်တော်လေးဒါဝတ်ချင်တော်တယ်နိမိခင်စက်တော့ဆွဲတီးရ22မရအောင်ပါ24ပါဒါပေမဲ့ညီမတိုက်ရှော့လို့ရမလားလို့ကြည့်ပေးမယ်နော်24ပါ24ဒီမှာတော့အရင်က23ရှိပါညီမကွာတော့ပေးပါ23သိန်း5000တော့ယူပေးပါ5000လေးတော့ပေးစမ်း5000တော့ပေးပါ23သိန်း5000လေးတော့ယူလိုက်ပါဒီဟာနဲ့23သိန်းဘယ်လောက်လဲလက်တက်ရ15 16လောက်ရှိမယ်ထွက်သွားပါပြီအမ19သိန်းခွဲနဲ့စစ်တဲ့မှမရပါဘူးနော်ကဲဒီဟာကကြတော့23သိန်းခွဲနဲ့ပေးပေးပါမယ်ဒါတော့23သိန်း5000နဲ့ရပါမယ်ရှင်ဒီအယူမဲဆိုရင်5000ထက်လျှော့ပေးလိုက်မယ်23သိန်း5000အရင်က23ရှိရတဲ့အကြောင်းမလို့ပါစိတ်ချယူပါဒီဟာလို့ချင်တာဒါဟုတ်ရအဲ့ဒါဝတ်ပြပေးရမလားဒီတော့ဒါမို့ဒါပြရတယ်ဟုတ်ဟုတ်အဲ့ဒီကဲအဲ့ဒါဆိုလို့ရှိရင်ဒီမှာဒီဟာတခွင်းယူတခွင်းကို5သိန်းခွဲနဲ့ရမယ်နော်နီလာတန်းခွင်းနေပါအဆောင်သမားရေပဲဖြစ်ဖြစ်လူကြီးပဲဝတ်ရှင်ချင်ရပါမယ်ကဲဒီမှာလူကြီးဝတ်ဖို့အတွက် channel ကစိန်လုံးကြီးကြီးနဲ့စိန်ကတော့အရန်အဖွေးထဲမှာတော့မပါပေမဲ့ဖွေးပါရဲ့သူလဲဟိုလိုဖွေးတန်မဟုတ်ပဲနဲ့ရိုးရိုးအဖွေးတဲ့ရပါနော်ဒီမှာကြည့်ပါကျိုးပဲကျိုးဒီလိုမျိုးလေးပါဒါကကြတော့ရွှေချိန်က4ဘဲနဲ့10 point ရှိမယ်ဆိုတော့4ဘဲတရွေးလောက်မှရှိမယ်စိန်က14 point ပါပါမယ်ရှင်ဒီဟာကတော့22သိန်းကိုယူမယ်ဆိုညီမတခါရဲ့နော်လူကြီးဝင်မယ်ဆိုလို့လေတခါရဲ့ short ပေးလိုက်မယ်20အတိနဲ့ပဲယူပါ
ဒါလေးယူမယ်ဆိုရင်20အတိနဲ့ယူပါ23ကအရင်ဖြစ်တဲ့အတွက်ကြောင့်မလို့ညီမ5000တော့စားပါမယ်လို့ပြောပါရယ်23သိန်းခွဲနဲ့ဘလူးတိုဘက်ဆိုရည်ယူမယ်ဆိုရပါမယ်ရှင်ဒီဟာကကျတော့22သိန်းကိုယူမယ်ဆိုလို့ရှိရင်တော့သိန်း20နဲ့ရပါမယ်ဒီမှာပါလူကြီးဝတ်မယ်ဆိုလို့ခြင်နဲ့ကတ်လေးပါနော်ဒါယူမယ်ဆိုလို့ရှိရင်တော့သိန်း20အတိနဲ့ရပါမယ်စိန်ကတူကြောင့်နည်းနည်းခဲရည်လေးပါမိအားကောင်းမယ်အာခွေးတယ်ထဲတော့နည်းနည်းတော့ပါမယ်ပေါ့နော်အရင်မမိန်မဟုတ်ဘူးဗဒမြားနှက်ကပ်ပါဗဒမြားနှက်ကပ်ကိုစိန်နဲ့ရှိမယ်အကုန်လုံး natural ဗဒမြားအကုန်လုံး natural သူကဆက်လိုက်ရှိမယ်ဟာလေးတစ်ခုရှိရယ်ညီမတစ်ချက်ပြပေးမယ်နော်လောလောဆယ်ဆွဲတည်ရယ်ဆွဲပြပေးမယ်ဟုတ်ကျေးဇူးတော့ဆွဲပြပါလားဟုတ်ကဲ့ဆွဲပြပေးမယ်နော်ဒီဆွဲတည်ကလုံးဝ natural ပါနီလာအဗဒမြဗဒမြဆိုနဂတ်ကေပါရတာနဂတ်ကေလက်စော့ဒီက5သိန်းခွဲနှစ်ခုဒါမှအကုန်လုံးဆက်လိုက်က natural ပါဒါမှပုံစံလေးကြည့်ကြည့်အရင်ရမယ်နော်ဒီအရေတွေကဒီမှာအခုညီမဝတ်တဲ့တက်ဆက်လောက်အကုန်လုံးဗဒမြ natural ပါစစ်ချက်ရှိပါမယ်ဘာကြီးလဲဘလူးကလက်စွပ်ကကုံသွားပြီရှင်ဆွဲတီးပဲကြံတော့မယ်ဆွဲတီးကြိုက်လားမသိဘူးရရစာရွက်ပါဖြစ်တယ်ကဲဓမ္မပါဓမ္မညီမဝတ်ထားလုံးဝတက်ဆက်တော့လက်စွပ်ကလော့ကတ်ရဲ့နဂတ်ရဲ့ရပါမယ်တက်ခုချင်းကြည့်တော့ညီမခွဲပြီးတော့ဈေးပြော့ပေးမယ်နော်ဆက်လိုက်ယူပြီးဆက်လိုက်ယူခြင်းနဲ့ညီမတက်တက်ပြီးမှနည်းနည်းလေးထက်လျှော့ပေးပါမယ်ပုံစံကတော့ဒီလိုပုံစံမျိုးလေးတွေပါအကုန်လုံးကနော်ရွှေချိန်ကဒီနဂတ်ကိုယင်ပြောပေးမယ်နဂတ်ကရွှေချိန်က5ပဲတည်ရွေး9 point ရှိပါမယ်5ပဲတည်ရွေး9 point စိန်က18 point ရှိမယ်ရှင်ဒီဟာကတော့25သိန်းကိုယူမယ်ဆိုရင်ဒါက23သိန်းနဲ့ရပါမယ်ဒါက23ပါဒီဟာကိုယူမယ်ဆို23နဲ့ရမယ်လက်စွပ်ကိုဒီမှာကြည့်ပါစိန်နေရတယ်လုံးဝဖွေးနေနော်ဒီမှာလက်စွပ်ကဒီပုံမှာလက်စွပ်ကရွှေချင်းကကြာ4ပဲနဲ့2 point ရှိပါမယ်စိန်က12 point ပါမယ်ရှင့်ဒီဟာကတော့သိန်း20ပါဒါပေမဲ့ယူမယ်ဆိုညီမက18သိန်းခွဲနဲ့ပြပေးပါမယ်လက်စွပ်ကတော့ပိုးစိုးပတ်ဆက်တန်းနေနော်ဒီမှာကြီး18သိန်းခွဲနဲ့ရပါမယ်လက်စွပ်က18သိန်း5000နဲ့ရမယ်ပြီးလို့ရှိရင်တော့ညီမလော့ကပ်ပါဒါမှညီမလော့ကတ်လော့ကတ်ကကြတော့ရွှေချိန်တစ်ချက်ပြောပြမယ်နော်ရွှေချိန်က9ပဲ5ရွေး4 point ရှိပါမယ်စိန်က45 point 9ပဲ5ရွေးတွေ45 point ဒါအဲ့38သိန်းကိုယူမယ်ဆို35သိန်းနဲ့ရပါမယ်အဲ့တော့တစ်ချက်လောက်ပေါင်းကြည့်ပေါ့ပေါင်းပြီလား35ရယ်23ရယ်23ရယ်18သိန်း5000ရယ်56သိန်း5000ကိုယူမယ်ဆိုညီမကထက်လျှော့ပေးလိုက်မယ်85သိန်းနဲ့ပဲယူပါသိန်းခွဲထက်လျှော့မယ်ဆက်လိုက်ယူရဲ့လူဆိုရင်တော့အရန်တက်ပါရဲ့ဒါအကုန်လုံး natural ဖြစ်တဲ့အတွက်ကြောင့်မလို့ဘာမှစဉ်းစားကြရမလို့ပဲနဲ့လုံးဝ1 set ကိုရမှာပါ85သိန်းနဲ့ရပါမယ်ခွဲယူခြင်းတဲ့လူဆိုလို့ရှိရင်ညီမခုနတစ်ခုချင်းဒီဈေးပြောပေးထားရဲ့ဆက်လိုက်တမအတွက်ကြောင့်ညီမထပ်ပြီးတော့လျှော့ပေးထားပါရဲ့85သိန်းနဲ့ပါဆက်လိုက်တမနဂတ်ကြီးပဲယူခြင်းနဲ့ဆိုလို့ရှိရင်23သိန်းလက်စွပ်ကြီးပဲယူခြင်းနဲ့ဆိုရင်18သိန်းခွဲလော့ကတ်ကြီးပဲဆိုရင်35သိန်းပါဒီမှာကြည့်ပါလုံးဝတက်ဆက်ပါနော်တေချာလေးအနီးကပ်ပြပေးပါမယ်ဒီမှာကြည့်လို့ရအောင်ပါဘောနော်အစ်စ်တွေလုံးဝ natural နော်အရေကဗဒမြားအရေကလည်းပန်းရောင်ဘတ်တော့အရန်မရောက်ဘူးသူကဟိုပါဘော reddish brown လားအဲ့လိုအရောင်မျိုးဖက်ရောက်ပါမယ်300ကျော်ပါပါနော် reddish brown လို့ညီညူပြောမှာပေါ့ reddish ပဲပေါ့ဟိုအနေမှာတမပါအရန်လာပါရင်ရပါပြီကဲကြီးမှ20ကျော်ကဲဆွဲတီးကိုဒီလောက်အကြီးကိုမှလုံးဝတန်တန်နဲ့ပေးပါအောင်မရှင် surprise ပါနော်ဒါ surprise ပေးပါမယ်ဒီဟာကရွှေချင်းက10ပဲ3ရွေးနဲ့4 point ရှိပါမယ်စိန်က52 point ရှိပါမယ်ရှင်ဗဒမြားနှက်ကတခြား design နဲ့ပြပေးမယ်နော်ဒါကစင်က52 point ဆွဲသီးကိုမှ20ကြော်ကြော်နဲ့ဒီလောက်ထဲထဲကြီးဆွဲသီးလိုချင်တဲ့အမိုက်ဆိုတခါရေးပြင်ထားပေးပါညီမ subscribe ပေးပါမယ်ဒီကကတော့28သိန်းပါဒါပေမဲ့ယူချင်တယ်ဆိုလို့ရှိရင်ညီမ26သိန်းနဲ့ပေးပေးပါမယ်ဒါလေးမှဆို26နဲ့ရပါမယ်ရှင်26သိန်းပါ26ပါ26သိန်းပါရှင်26လိမ့်ပါရွှေချိန်က10ပဲကျော်ပါဆို5မှုကျော်မှရှိမယ်စိန်က52 point တော့ပါပါရဲ့ဒီမှာပါဒါယူမယ်ဆိုရင်26သိန်းပါ26သိန်းနဲ့ရပါမယ်ရှင်ဒါအရန်တန်တယ်เนาะဆွဲကြည့်တော့
ထဲထဲကြီးကြီးရောမှာ26ဆိုတော့အရန်တန်သွားပါပြီတမပါညီမဒီမှာဆိုလို့ရှင်ဆွဲကြီးနှစ်ဆင့်ထန်နေမှာဆိုလို့အပေါ်လေးတင်ပြမယ်ညီမကြီးကျိုးလေးနဲ့ပဲဝစ်လိုက်ပါဦးအကတ်လေးနဲ့ပဲဝစ်ပါဦးလုံးဝပေါ်ပါရဲ့ညီမကြီးပါအဲဒီမှာဆိုလို့ရှင်26သိန်းမှာယူချင်တဲ့လူရှင်ချက်ပေါက်လေးကြွပါရှင်အဟိယောက်ျားလေးတွေတို့ဆိုတာလေခုနလေးတစ်လုံးနှစ်ကတ်လေးမေးလို့ပြပေးမယ်နော်တဖက်နှက်ကလေးမေးလို့အဲ့လေးရှင့်ကြည့်ပေးအောင်เนาะကဲဒါလေးကကြောတော်တော်တိတ်လေးပဲเนาะလုံးဝစိန်ကတိတ်လေးနဲ့ပါဒါကရွှေချိန်ကတော့နှစ်ရွေးနဲ့3ပွိုင်ပဲရှိမယ်ရှက်နှစ်ရွေး3ပွိုင်ရှိမယ်ဒါကတော့ဘယ်လောက်လဲဆိုလို့ရှင်တသိန်းပါဒါပေမဲ့ယူမယ်ဆိုညီမဟွာနဲ့ပဲပေးပါအဲ8000ခွဲနဲ့ပဲယူပါဒီတလုံးနှက်ကတော့8000ခွဲပါဒါကတော့တဖက်တည်းပဲရှိမယ်เนาะအလဲရတော့စိန်ပဲဒါပေမဲ့သူကရွှေချိန်နဲ့ညဲတယ်ပေါ့ပေါ့ပါပါလေးဝှစ်ချင်တဲ့လူတွေအတွက်လုံးဝေးထားဖြစ်တဲ့တို့ကြောင့်မလို့အရန်ကိုမှရွှေယောက်ျားလေးဝတ်မယ်ဆိုတော့ဆင်ပြရပါတော့နှစ်ရွေးနဲ့သုံးဝိုင်းရှိပါမယ်ဒီဟာကကြတော့8000ခွဲအဲ့ဟုတ်တယ်နော်8000ခွဲနဲ့ရပါမယ်8000ခွဲနဲ့ရမယ်အဲ့ဒါတော့ဥတူယူပါတိတ်တစ်ဖက်တည်းရမယ်ပေါ့နော်ပြီးတော့ဒီဟာကတော့စိန်လုံးလေးနည်းနည်းပိုကြီးမယ်ရှင့်တမပါတမတမစိန်လုံးလေးကြီးမယ်ဒီဟာကတော့ရွှေချိန်လေးလည်းမြတ်ပဲရွှေချိန်က9ရွေး9ပွိုင်းဆိုတော့တပည့်နီးနီးဖြစ်နေပြီတဖက်သေးကိုဒီဟာကတော့ဘယ်လောက်လဲဆိုလို့ရှိရင်3သိန်းခွဲကိုယူမယ်ဆိုတော့2သိန်း8000နဲ့ပဲယူပါဒါယူမယ်ဆို2သိန်း8000နဲ့ရပါမယ်ဒီတဖက်နဲ့ကယူမယ်ဆို2သိန်း8000ခုနကဟာလေးယူခြင်းနဲ့ဆိုရင်8000ခွဲပါ2သိန်း8000ရဲ့8000ခွဲရဲ့ကြိုက်ကြယူပါကဲရပြီနော်အဲ့ဆိုရင်ဗဒံများနှက်ကတ်ကိုတခြားအခြားဒီဇိုင်းနဲ့ဆိုဒါတော့ဗဒံများခြေကြီးပဲရှိပါမယ်ရှင်ဒါကတော့သူကလည်းမီးဖုတ်ပါဒါကရွှေချိန်က5ဘဲနဲ့2ပွိုင်းရှိပါမယ်ဒီဟာကကြဘယ်လောက်လဲဆိုတော့18သိန်းကို16သိန်းနဲ့ရပါမယ်ဒါကတော့ဗဒံများကြီးပဲတည်တတ်ပါတော့ဒါယူမယ်ဆို16သိန်းနဲ့ရပါမယ်ရှင်ဒါကတော့ယူမယ်ဆို16သိန်းမှာခုနဗဒံများကိုမှတခြားပုံစံကြီးချင်တယ်မှာတော့ဒါယူမယ်ဆို16သိန်းမှာခုနဟာတော့အကုန်လုံး natural ဖြစ်တဲ့အတွက်ကြောင့်မလို့တော့เนาะနည်းနည်းလေးတော့ဈေးရှိမယ်ဒါပေမဲ့လည်း natural ဆိုမှဒီလက်စုပ်ကိုပဲကြည့်ပါအောင်ဒါဆို18သိန်းကျော်ကျော်နဲ့ရဆိုအရန်တန်တယ်။8000ခွဲပြန်ပြပါဟုတ်ကဲ့ပါ။ဒီမှာလည်းတပုံရိုက်နေလို့ခဏလေးပါ။အင်းအပေါ်တင်မရ။ရရအမပါ8000ခွဲတာလေးပါ။ဒါမှခတ်တော့။ကြည့်။ရပ်ရပ်။ဒါလေးရတော့8000ခွဲပါ။ယူမယ်ဆိုချက်ပေါက်ကြွပါ။နည်းနည်းတော့သေးရယ်နော်။နည်းနည်းလေးကြီးကြီးလေးယူခြင်းနော်။2သိန်း8000ယူလေ။အဲ့လေကြောင့်စိတ်လုံးလေးလေးကြီးရွှေချင်းကလည်းတပည့်နီးနီးလောက်ရှိသွားပြီဆိုတော့နော်။ကဲဒီမှာဒီအရလုံးဝ natural 18သိန်းခွဲနေရပါမယ်။ကဲဒီ less ဆုပ်ကိုညီမ subscribe ပေးပါဦးမဒါ18သိန်းခွဲနော်။ကဲတော့လက်တိုင်းအဖြစ်14လောက်ရှိပါမယ်။လက်တိုင်းက14လောက်ရှိမယ်ကြွားရယ်နော်ညီမကြီးလက်အပြည့်ပဲ။8000ခွဲ။ဒါက3ဘဲ3ဘဲ9ပွိုင်းရှိရယ်ဆိုတော့3ဘဲနဲ့4ဘဲလောက်ရှိပါမယ်ရှင့်။ဒါက28ပွင့်ပါ28ပွင့်ကိုမှဒီဟာကတော့15သိန်းကိုယူမယ်ဆိုရင်13သိန်းခွဲနဲ့ပဲယူပါရှင့်ဆွဲထားရဲ့ locker ကကြတော့35သိန်းနဲ့ပြပြထားပါရဲ့ရွှေချိန်က9ပဲ5ရွေး4ပွင့်စိန်က45ပွင့်ပါပါမယ်ဒါကတော့ natural ပါ38သိန်းကိုညီမ35သိန်းနဲ့ပြပြထားပါရဲ့ရှင့် 35 နဲ့ရပါမယ် one set ညီမခုနဝတ်ပြထားပါတော့ဒီ locker နဲ့ပုံစံတူဝတ်ချင်ဟိုရှိမယ် nugget ရှိမယ် lesser ရှိပါမယ်ဒီနဂတ်ရဲ့လက်စွပ်ရဲ့လော့ကတ်ရဲ့၃ခုလုံးယူမယ်ဆိုလို့ရှင်တက်ဆက်ကို85သိန်းနဲ့ပြပေးထားပါရှင်တကယ်လို့ပြန်ကြည့်ကျင်တယ်ဆိုပြောပါပြန်ပြပေးပါမယ်ဆွဲထားတဲ့လော့ကတ်က35သိန်းပါเนาะကဲဒီလက်စွပ်ကကြတော့73သိန်းခွဲနဲ့ရပါမယ်လုံးဝကြွရယ်เนาะရွှေချိန်နဲ့3ဘဲ3ရွေး9ပွိုင်းရှိမယ်စိန်ကလည်း28ပွင့်တော့ပါပါဒါအရန်ကိုမှတန်တယ်เนาะဒီမှာကြည့်ပါအဲ့ဒါကူမှာ73သိန်းခွဲနဲ့ဆိုတော့ပို့ဆိုပတ်ဆက်တက်ပါရှင်။ဒါလေးယူချင်တယ်ဆိုချက်ပေါက်ကြွပါ။ကြွလဲကြွရဲရွှေချိန်လဲကွင်းရိုးလဲဒီဘက်ဘေးမှာထူရယ်တော့တေချာကြည့်ပါ။နင့်နင့်လေးနဲ့ဝတ်လို့အရင်ကောင်းပါရဲ့။တသေးလေးမဟုတ်ကြွကြွလေးနဲ့တဆယ်ဆုံးဆုံးနဲ့ကြွကြွလေးရဆိုအရင်တန်တာပေါ့နော်။ကဲရပါပြီ။
ပြီးလို့ရှိရင်ခရဲဆွဲတဲ့ဘယ်ဟာလို့ထင်တာရောမဆိုလောကခရဲဆွဲလောကကတော့ဒီမှာရှိပါမယ်လက်ဆွဲလက်ကြီးရှိပါလက်ဆွဲလက်ကြီးရှိမယ်ဒီလောကအကြီးလက်ရှိပါမယ်နေတိုင်းဟိုအဆက်တုံးကောက်ပေါ်လို့ရဒီကြီးကိုပြောရဖြစ်မယ်လောကကြီးဒါမှခရံဆွဲလောကအကြီးပါဒါကရွှေကြောက်ချိန်ပေါင်းမှုတော့ဗောနော်တကြက်၄ပဲ၃ point ရှိပါမယ်ဒါတော့ရွှေကြောက်ချိန်ပေါင်းလို့ပဲညီမတို့ပြောမယ်เนาะဘာလို့ညီမတို့ဒုံရောက်တာဖြစ်တဲ့တကြောင်မလို့တကြက်၄ပဲ၃ point ရှိပါမယ်ရွှေကြောက်ချိန်ပေါင်းမှုစိန်က62 point ပါမယ်ရှင်စိန်က62 point ပါပါမယ်ဒါကိုလိုချင်တယ်ဆိုလို့ရှိရင်တော့ဒါကလည်းအရန်တက်သွား42သိန်းကိုယူမယ်ဆိုညီမ38သိန်းနဲ့ထားပေးပါမယ်ဒါတော့အနည်းဆုံးစည်းဒီတစ်ခါရှော့ချပေးတဲ့အတွက်ကြောင့်မလို့39နဲ့ရပါမယ်ရှင်ဒီခရမ်းဆွဲကြီးက39နဲ့ရမယ်ရှင်ခရမ်းဆွဲဆွဲတီးက39ပါသူနဲ့နည်းနည်းလေးခက်ဆင်ဆင်ဝေ့ချင်လို့ရှင်တော့ဒါရှိမယ်နော်ဒီမှာလက်ဆွတ်ရှိမယ်သူလည်းကြွားကြွားကြီးပါဒီမှာကြည့်ပါလက်ဆွတ်ကကြတော့ရွှေချင်က10ပဲနဲ့ရွှေကြောက်ချင်ပေါ့10ပဲနဲ့10 point ရှိမယ်ရှင်စင်က48 point ဒီဟာကတော့28သိန်းကိုယူမယ်ဆို26ပါလက်စွပ်က26သိန်းနဲ့ရပါမယ်။လက်စွပ်က26လောကက39မှာ39ရဲ့26ရပါရှင့်။အရန်ထည့်ပြီးတော့ကြွားဟောင်းမှာနော်လုံးဝဘယ်လိုပြောရမလဲအရန်တန်တဲ့စည်းနဲ့ပြပေးထားပါရှင့်။တကယ်လို့မကြားလိုင်းမကောင်းလို့ပြန်မကြားရင်ပြန်ပြီးပြီနော်ရပါရဲ့။ဒါဆိုလက်မှာဝတ်ပြလို့ရှင့်အရန်လှရင်နော်ရွဲပြောင်းနှက်က5သိန်းတန်တော့လေးရတော့မပါသေးဘူးမှာဒီနေ့တော့ဒီမှာကြည့်လက်မှာဝတ်ထားရင်လေအိုးဝါကြွားရတွေ့လားဒါတော့ခရမ်းဆွဲလက်ဆွတ်စိတ်ဝင်စားအမအဲ့အတွက်ပေါ့နော်အရန်ကြီးကြီးမဝတ်ချင်ပဲနဲ့တေးတေးလေးနဲ့ခရမ်းဆွဲဝတ်ချင်တယ်ရွှေချိန်ကကြတော့သူက5ပဲ5ရွေး10 point ရှိပါမယ်စိန်က16 point ရှိမယ်ရှင်ဒီဟာလေးကတော့ယူမယ်ဆိုလို့ရှင်တော့30ပါဒါပေမဲ့ယူမယ်ဆိုလို့ရှင်ညီမကိုလေဟိုနဲ့ပဲ18သိန်း5000နဲ့ပဲယူပါဒါမှတော့ဒီလောက်ဒီလက်ဆွတ်အသေးလေးက18သိန်းခွင်းနဲ့ရပါမယ်သူကတော့စိန်လေးကတော့နည်းနည်းလေးစိန်လုံးတော့ကြည်ဒါပေမဲ့ तू လည်းခဲရည်ပါအဖွေးဘက်တော့မဟုတ်တော့ဘူးเนาะ तू อ่ะကြာဒီမှာပါမိရတော့ကောင်းပါတယ်ဒါလေးယူမယ်ဆိုရင်18သိန်းခွင်းနဲ့ရမယ်ဒီဘက်ကတော့26သိန်းနဲ့ရပါမယ်ရှင်26သိန်းကလုံးဝကြွားရတော့လက်ကဲဒီမှာတဝက်လောက်တော့ရောက်နေလက်တဝက်လောက်တော့ရောက်နေရွှေကြောက်ချိန်ပေါင်းပြီးတော့10ပဲနဲ့10 point ရှိမယ်ရှင်အရင်လှပါရဲ့ဒါလေးကဒီမှာကြည့်ပါခရမ်းဆွဲရကြည့်ရှင်ရပြီเนาะခုနခရမ်းဆွဲမိရလူကြီးဝင်နက်20ရရှော့ပါအောင်လားတဲ့ထွက်သွားပြီလားအဲ့ဒါအနီရွှေမြောင်းကမဖြစ်ဘူးမယူတော့ဘူးစိန်မဖို့အရင်ဖို့ရတယ်မှမပေါ့30နဲ့ပေးထားတာဟွာပြည့်ရင်ဒီတမီး19သိန်းနဲ့တော့ပေးပေးလိုက်မယ်နေတသိန်းထက်ရှော့ပေးလိုက်ပါမယ်ဒါလေးကတော့ယူလိုက်တော့เนาะ19သိန်းနဲ့ရပါမယ်လူကြီးဝင်နက်ကိုလေဒီမှာမိရအရင်ကောင်းပါရဲ့ဒီမှာပါအဲ့မှာဆို19သိန်းနဲ့ရပါမယ်ရှင့်။အမပါ19သိန်းနဲ့ရပါမယ်6ပေါက်ကြွပါ။ဒီလောကကြီးရတော့39နဲ့ရမယ်နော်ဒီမှာပါ37ပါရှင့်။လောကကြီးယူမယ်ဆို39တရားကြီးယူမယ်ဆို26ဒီဘက်က18သိန်းနဲ့ရပါမယ်။18သိန်းခွဲမလို့နော်။18သိန်းခွဲနဲ့ရပါမယ်ခရမ်းဆွဲတရားနော်။ကဲနောက်ထပ်ခရမ်းဆွဲကိုမှနောက်ထပ်လောကအရန်ကြည့်လို့ပေါ့နော်နည်းနည်းသေးရတယ်လို့ရှင်တိုက်ရှိပါဦးမယ်အဲ့ဒီရွှေမြောင်ကခုနကလည်းယူရနေတယ်ဟောယူလိုက်လား19နဲ့19ကဲဒါက9ပဲ5ရွေး6 point ရှိမယ်စိန်က14 point ပါမယ်ခရမ်းဆွဲလောကပေါ့နော်ဒီဟာကတော့18သိန်းကိုယူမယ်ဆို15သိန်းနဲ့ရပါမယ်ဒါလေး15နဲ့ရပါမယ်ရှင်ဒါလေးယူမယ်ဆို15သိန်းမှာအကြဝတ်ပြပေးမယ်နော်ဒါယူမယ်ဆိုရင်15သိန်းနဲ့ရပါမယ်ခရမ်းဆွဲလောကကယူမယ်ဆို15သိန်းပါဒါဆို15သိန်းပါခရမ်းဆွဲမိရမိုက်တော့အရန်တန်တဲ့စီနဲ့ပြပေးထားရယ်เนาะကျိုးဝရှိရောဝလေးပြမယ်เนาะကျိုးဝဝံပြဝံမြေကျိုးပြောင်းမယ်အဲ့ကျိုးလေးပြလိုက်เนาะကြာရှိဒါဦးဒါဘနဲ့လုံးစည်းလက်တစ်ချက်လာပြောပြရမေးမှာတော့ဘနဲ့လုံးစည်းတဲ့လို့စိန်လက်စွတ်ချဲလက်စွတ်ကိုလေအရင်စိန်လုံးကြီးပြီးတော့ခဲရင်မိရကောင်းကောင်းလို့ကျင်းနေဆိုလို့ရှိရင်ပြပါမယ်လုံးဝရွှေအထူးရွှေမကြီးအိုးရလည်းမြင့်တယ်လားမင်းလည်းအထူးကြီးပါကောက်ပေါက်လို့ရကွာကူပေါက်စေးမလားမလေးရလားလေးပဲကဲရဲကဲနေမှာလုံးဝကြွားကြွားခဏလေးနော်
လုံးဝကြွားကြွားနဲ့ချက်လက်စွပ်ပါ။ရပါ။ရ။ဒီမှာတော့လုံးဝဒါလူငယ်ဆန်းဆန်းနောက်ထပ်စိတ်ဆွဲကြွတကြိုးရှိပါမယ်။ဒါကငါးလုံးစီဟုတ်တယ်နော်။ဟုတ်လားပြော။ငါးလုံးနှစ်ရက်ဒီနီးနီးရှိတယ်။ငါးလုံးစီကမှနှစ်ရက်ဒီနီးနီးရှိပါမယ်။ရွှေချိန်က6ပဲ6ပဲ5 point ရှိပါမယ်ရှင့်။ဒါမှအိုးကလည်းမြင်တလားမင်းလည်းရွှေရလည်းထူပြီးပါလုံးဝလာနော်လက်တိုင်းအဖြစ်တော့ तू ကဟိုလောက်မှရှိမှာ16 18သမားရတော့အစင်သိပ်ဝတ်လို့ရမယ်ဒါမှချက်လို့ရပါရဲ့ခရမ်းစက်လက်စွပ်က20လောက်မရဘူးလားတဲ့အမညမ18သိန်း5000နဲ့ပေးထားခရမ်းစက်လက်စွပ်ရှိရမှာ26သိန်းရတော့20နဲ့မရပါဘူးဟုတ်ကဲ့ကျွန်တော်ရိုက်လို့လိုက်ပဲအဲ့ဒါလည်းဝယ်လို့မရဘူးကဲဒီမှာတော့ဒီလက်စွပ်လုံးဝတစ်ဖြက်ဖြက်နဲ့ငါးလုံးစီနဲ့ပေါ့နော်နှစ်ရက်ဒီနီးနီးလောက်ရှိမယ်ရွှေချင်းက6ပဲ6ရွေ5 point ရှိမယ်ရှင့်ဟုတ်တယ်ဘာမှအုပ်တာနောက်နေ့အပြင်ထွက်လို့ရှင့်ညီမတို့ဆိုင်ငယ်အုပ်ထုတ်ဆောင်နေရအဲ့တော့ဝယ်လို့မရဘူးဒီဟာက38သိန်းကိုဒါယူမယ်ဆိုလို့ရှင့်တော့ညီမလုံးဝ surprise နေနဲ့34သိန်းနဲ့ပေးပေးပါမယ်ဒါယူမယ်ဆို34နဲ့ရပါမယ်ရှင်လုံးဝလှရတယ်ညီမကြီးလုံးဝမီယာကောင်းတစ်ဖြက်ဖြက်နဲ့34နဲ့ပါရှင်34သိန်းနဲ့ရမယ်ရှင်ဒီမှာပါဒါယူမယ်ဆို34သိန်းပါရှင်လုံးဝကြီးရတော့ညီမကြီးညီမကြီးလို့အိုးမြင့်မြင့်လေးပါအိုးကလည်းမြင့်လေရွှေချင်းကလည်းလုံးဝအထူးကြီးပဲဘုံတွင်းကအင်းအောင်ငွေချေပါတိုင်းမှာဆိုရင်34သိန်းနဲ့ရပါမယ်ရှင်ဒါ34သိန်းပါခရမ်းစွက်လက်စွပ်ကခဏလေးကြည့်ရမယ်နော်ခရမ်းစွက်လက်စွပ်ကညီမ18သိန်း5000နဲ့ပေးထားပါရဲ့ဒီဟာကိုတော့20သမားတော့18သိန်း5000ဒီဟာတော့ရမယ်နော်ညီမ20ကိုထပ်လျှော့ပေးထား18သိန်းခွင်းနဲ့ပါရှင်ဒီဟာကတော့ဘလို့မှမရနိုင်ဘူးနော်26ပါနော်20နဲ့ဘလို့မှမရဘူးဝယ်လာ23 5000တော့ဝယ်လာဒီတန်းနေပြီလားဝယ်လာ23 5000တော့ဝယ်လာတယ်အမရဲ့တဲ့နောက်တယ်ကျော်ရတဲ့တင်းနေရငုံကင်ဘလို့ပေးလို့ရပါလဲဒါရောရမယ်နော်18သိန်းခွင်းနဲ့အမဟုတ်ပြဒါကြီးယူမယ်အခါနော်ဒါကြီးယူမယ်ဆိုလို့ရှိရင်ညီမ34သိန်းနဲ့ရပါမယ်ဒါကတော့ပို့ဆိုတက်ပတ်ဆက်တက်မှာလက်ဆက်တက်ကွန်ရွှေချင်းက6ပဲ6ရေးကြော်တော့ဆိုတော့နေတိုင်းမဟုတ်စိန်ကလည်းလုံးဝပကြီးပဲအရင်လာထူထဲညာဥပြရဲ့ချဲလက်စွပ်တာအခုပြရဲ့ချဲလက်စွပ်က34သိန်းပါရှင်34ပါ34သိန်းနဲ့ရပါမယ်တဲ့ဒါပါညောင်းနေလဲဘယ်များစစ်မယောင်းလဲမဟုတ်ဘူးမယောင်းယူထားလဲမေးပါလက်စွပ်ဘယ်များစစ်နော်25နဲ့ဒါပြမြအစ်စ်ဘဝနဲ့ထွက်ကဲဒီမှာဒါတော့ဗဒမြားလုံးဝ natural လက်စွပ်ပါအရန်လာပါရဲ့ဒီမှာကြည့်ပါလက်စွပ်ကရွှေချိန်က6ပဲ2ရွေး10 point ရှိပါမယ်ဒီဗဒမြားရရွှေစိန်ကကြတော့34 point ပါမယ်ရှင့်ဒီဟာကိုမှခရမ်းစွက်လက်စွပ်ကလက်တိုင်းကကြတော့15 16လောက်ရပါမယ်မဒါမဲ့ချဲ့ပေးလို့ရရမှာ तू อ่ะလေလက်တိုင်းတစ်ခါရဲ့ချဲ့ပေးလို့ရပါတယ်မလိုချင်တဲ့လက်တိုင်းလေးတပြောလိုက်ပါညီမတို့အမစီလာပို့ခန်တစ်ခါရဲ့ချဲ့ပေးပါမယ်နော်ဝိပြတာယူမယ်နော်ဆိုတော့အမဟုတ်ဆိုဦးနာစိန်ကျိုးလေးထပ်ပြန်ဝိပြပေးပါအောင်အနည်းငယ်ပြင်ကြည့်ကျွန်တော်ဝယ်တဲ့အနည်းငယ်တပြပေးမယ်နော်မာနာ3က6ပဲ2ရွေး10 point ရှိမယ်စိန်က34 point ပါမယ်နော်ဒီဟာကတော့တိတ်အစိတ်ပါတိတ်စိတ်နဲ့ရပါမယ်အိမ်မှာဆိုတင်းစိတ်နဲ့ရပါမယ်ရှင်ဒါစစ်ချက်ပေးပါမယ်အကောင်လုံး natural ပါစိန်စစ်တွေပါနော်ဒါကစိန်ရုစည်းတွေပြရတော့စိန်စစ်တွေမဟုတ်တော့ထင်တယ်ကဲဒီမှာပါဒီကတင်းစိတ်ဒီဘက်က34ပါရှင်ကြိုက်ကြယူပါဇက်စလုံးလောကရမလားဆိုတော့ဇက်ဇက်ကဟိုထဲမှာရှိတယ် ADK လောကချွေးချင်းနည်းနည်းလေးနေတော့ညီမအရင်တော့လှုပ်ထားလေးတော့ရှိအောင်မထင်အဲ့ဒီတစ်ချက်ကြည့်ပေးမယ်နော်ကဲဒီမှာပါစိန်ညက်လုံးဝတစ်ဖြက်ဖြက်တည်နေစိန်ညက်ဖွေးညာတည့်ရဆက်ရ34ရေကြိုက်ကြယူပါခုနယောက်ျားလေးမင်းညာနော်ကျလက်စော32ထားပေးပါနော်ရတော့ရရအဲ့ဒီလက်ထဲမှာ
နမညမသိမ့်မထက်လျှော်လို့ရမရုပ်ပြင်းတော့ဘယ်လောက်နဲ့ပေးတာ34 32တော့ရအောင်33နဲ့ယူလိုက်တော့33နဲ့တော့ယူပါရွှေထူသိမ့်လျှော်မယ်ပါဟမ်တော့သိမ့်လျှော်မယ်ဆို33အမယူသင့်တယ်အမကြိုက်ရဲ့ဈေးဆေးရမပစ္စည်းရမဟုတ်ပါဘူးအရန်ကိုမှထူပြီးတော့အရန်ကိုမှအရန်ကိုအရန်လှပါလေအရန်ပဲထပ်ထလို့ကဲတမတမကဲတမဒါတော့စိတ်တိတ်တိတ်လေးနဲ့ပေါ့နော်လူငယ်ဆန်းဆန်းလေးဝတ်ဖို့အတွက်ရွယ်ပြီးတော့ပြောပြပါမယ်ဒါကတော့ခုနှစ်ပဲ3ရက်4ဝန်းရှိပါမယ်ရွှေချင်းကတော့စိတ်နေသေးရနော်ဒါကတော့စိတ်က10ပွင့်ပါမယ်ရှင်ဒီဟာကတော့28သိန်းမှာဒီဟာကကျ29သိန်းကိုယူမယ်ဆိုတာညီမ25သိန်းနဲ့ထားပြပါမယ်။ဗရမ22တော့မရဘူးလို့ဈေးရတာမစပါနဲ့ဆက်လိုက်ကြပါဘူး။အမဈေးစင်နေလိုက်ကြလိမ့်မယ်ရှင်။29သိန်းကိုထားယူမယ်ဆို25သိန်းနဲ့ရပါမယ်။ဒါ25သိန်းနဲ့ရမယ်ရှင်။ပေးမယ်။ခဏလေးခုနငါတို့အော်ပြီးပါနေဘယ်အိပ်ပြောတာဒီမှာစောပါဘယ်လိုကောင်းလဲစာအဲ့ဒီမှာ25သိန်းနဲ့ရပါမယ်ဟိုမှာပြနေလို့စွန်းဆွဲတတ်ဟာမလို့ချွတ်လို့မရဘူးချက်ချင်းတောင်းလာ25သိန်းနဲ့ရပါမယ်လေးမြန်းထွက်တော့မှာရွှေချင်းက9ပဲ3ပြည့်4ပဲရှိရယ်စိတ်က10ပွင့်ပါရှင်ဒါကတော့တင်းရဲ့စိတ်ပါဒါတလုံးနဲ့လက်စွပ်ပါဒါတော့ယောက်ျားလေးလည်းဝတ်လို့ရတယ်လားတလုံးနဲ့ရှင်းရှင်းလေးရွှေထူထူလေးပါဒီကကကျတော့3ပဲ3ရွေးနဲ့တစ်ချမ်းရှိပါရှင်ဒါတော့ငါးဒါတော့ရှေးစိန်ပါဒါကတော့ရှေးစိန်ပါနော်ရှေးစိန်ကိုမှတော့ငါးမူခိုက်ကိုနည်းနည်းယော့ပါမယ်တလုံးနဲ့လက်စွပ်လုံးဝဖိုးရယ်နော်ရှေးစိန်ငါးမူခိုက်ကိုနည်းနည်းယော့မယ်ဒီဟာကတော့အရန်တန်ပါရဲ့ဒါတော့18သိန်းကိုယူမယ်ဆိုညီမ16သိန်းနဲ့ပေးပေးပါမယ်ဒါယူမယ်ဆို16သိန်းနဲ့ရပါမယ်ရှင်ဒီတလုံးလက်စွပ်က16သိန်းနဲ့ရပါမယ်ဒီ25ရယ်လေညီမနည်းနည်းတော့ short ပေးလိုက်မယ်9000တော့ short ပေးလိုက်ပါမယ်24သိန်း9000နဲ့တော့ယူလိုက်ပါဒီဗဒံမြ24သိန်း9000နဲ့ရပါမယ်ရှင်ဗဒံမြ24သိန်း9000ပါ22မရအောင်ပါအဲ့ဆက်33ကထွက်သွားပြီဒါကတော့ရှေးစိန်ငါးမူကတ်ကိုနည်းနည်းရော့လက်စွပ်ကတော့16သိန်းညံ့ရပါမယ်ဒါကတော့ယောက်ျားလေးပဲဝတ်မင်းကလေးပဲဝတ်အဆင်ပြေတဲ့လက်စွပ်ပါဘာလို့ဆိုတော့တလုံးနဲ့ရှင်းရှင်းလေးရွှေချိန်လေးကလည်းသူ့ဟာနဲ့သူကထူးထူးလေးပါနော်3ပဲ3ပဲပြီးတော့ဒီလိုမျိုးလေးဒေါင်ချိုလေးနဲ့ပါဆိုတော့လေတမျိုးလေးလှတာပေါ့လုံးဝဖြောင်မောင်းဝင်းပုံစံမျိုးမဟုတ်ဘဲနဲ့ဒေါင်ချိုလေးနဲ့ပါဒါလေးမှဆိုရင်16သိန်းပါဗရမရတော့24သိန်းခွင်းနဲ့ရပါမယ်ဒါရဲ့ natural တွေเนาะစိတ်ချပါညီမတို့ကလည်းစစ်ချက်လည်းပေးအောင်ပါဆိုတော့လေစစ်ချက်လည်းထုတ်ပေးမှာဆိုတော့အများကြီးတော့ short လို့လည်းမရတော့ဘူးအရင်နေလည်းကတ်နေအရင်နေလည်းကတ်နေပါပြီအားကြောင့်မဟုတ်လို့ပါဘာဘာဒါရင်မှဆိုလို့ရှိရင်တော့16သိန်းနဲ့ရပါမယ်เนาะဒါတော့ယောက်ျားလေးပဲဝယ်မင်းကလေးပဲဝယ်ရရဲ့ယောက်ျားလေးဝယ်ထဲရတော့လေရအောင်ဝင်းပုံစံမျိုးတွေပဲရှိမှာအကိုတို့ကဘယ်လိုပုံခုနညီမဝယ်ပြရဲ့တလုံးဆိုလို့ရှိရင်ယောက်ျားလေးဝယ်လို့ရတယ်လေရှင်းဆိုင်နဲ့ဖြစ်တဲ့ငါးမူကိုက်ကိုမှနည်းနည်းလေးပဲရောခါကြောက်အေး30ဆွန်းဆွန်းနဲ့ရဆိုအရန်တန်ပါစိန်ကလည်းဖိုးရဲ့လေအဲ့ယောက်ျားလေးဝယ်ရှင်လေရဒီမှာယောက်ျားလေးဝယ်ထဲတော့ဒါရှိမယ်နော်ဒါက6ပွင့်နဲ့ရွေး6ပွင့်ရှိပါမယ်စိန်က29ပွင့်ရှင့်ဒီဟာကဘယ်လောက်လဲဆိုလို့ရှင်တော့34သိန်းကိုညီမ32သိန်းနဲ့ပေးပြပါမယ်ဒီကြာဝတ်လက်စွပ်က32သိန်းနဲ့ရပါမယ်ရှင်ညီမပါဒီကြာဝတ်လက်စွပ်က32နဲ့ရပါမယ်ဘာလို့လဲအဲ့မဲ့32ဒီဘက်ကတော့မိန်ကလေးဝက်ကိုမှခုံးကိုမှသူလဲစိန်ဖူဖွေးလေးနဲ့စိန်ဖူဖွေးလေးနဲ့အရန်လာနော်ဒါလေးက9ပဲ9ရွေး3ပွင့်ရှိမယ်စိန်က58ပွင့်တော့ပါပါရဲ့ဒီခုံးကလေဒီဟာကတော့45သိန်းပါဒါမဲ့ယူမယ်ဆိုရင်တော့ညီမ surprise အနေနဲ့40နဲ့အတိနဲ့ပေးပြပါမယ်ဒါကတော့လုံးဝ touch shot လို့မြင်ရတော့ဒ
ီကုန်းကတော့40အတိရလုံးဝထိုက်လျှော့လို့မရတော့ပါ3 40နဲ့ရပါမယ်ဒီဘက်ကတော့32 2 3နဲ့ရပါမယ်ရှင်ကုန်းက40နော်ကောင်းဝင်40ပါစိတ်နဲ့လုံးဝဖွေးပြီးတော့လေလုံးဝလည်းမျက်နှာပြင်ရတယ်လုံးဝဒီအလဲထိရောက်နေပါပြီဒီနေ့တော့ဟန်းချင်းမပါဘူးလက်ကောက်တွေပဲပါမယ်ဒါမှဒီဟာက340ပါဒီဘက်ကကြာဝက်ကတော့32သိန်းပါရှင်ခုနဇက်ပုံစံလောကတ်လေးကတော့ဒါလေးပေါ့ပေါ့ပါပါလေးပပလေးပဲရှိမယ်နော်ဒါကတော့ grand နဲ့ 0.33 grand နဲ့ကပ်ပြီနော်ဒါ 15,000 ကြပါမယ် 15,000 ရှိရပါတစ်လုံးနဲ့လက်စု14မြောက်များအမလေးစင်ညီမမလျှော့ပြီးတော့ဒါယူမယ်ဆိုလို့ရှိရင် 15,000 ရှိရနော် 10,000 ခွဲပဲပေးပါဒါလေး Z Locker ခုနမေးရဲ့ဟိုကိုတက်နော်ဒါလေးယူမယ်ဆို 10,000 ခွဲနဲ့ပဲယူပါရှင်ဒါလေးယူမယ်ဆို 10,000 ခွဲပါအဲ့တော့နည်းနည်းလေးဖြွေချင်းပပလေးပေါ့နော်ဒီလိုမျိုးလေးပပပပလေးပဲဆွဲရလဲဆိုတာလေစိန်ကြီးလားတိန်30ကကြတော့စိန်ကအရန်အကြီးတဲ့တော့မဟုတ်ဘူးနိဒါမဲ့ဟိုလိုကြီးတိတ်တိတ်မွားမွားလေးလည်းမဟုတ်ဘူးဒီမှာကြည့်ပါဟုတ်စာပပလေးစိန်လုံးကြီးအပြင်ကတော့လောက်မှရှိပြီ40ကျော်ပပလေးအပြင်ဖောက်သွားရတယ်နော်မြေမနေဘူးကလေးကနေမကောင်းတော့ဘာဖမ်းတောင်းရရှိတယ်ရှိရ70ကျောင်းဖောက်သွားပြီဒါမှခုနှစ်ပဲ၅ရွေ၃ပွက် ADK လက်ကောက်မရှိဘူးရှင်စိန်လက်ကောက်တွေ ADK နဲ့စိန်လက်ကောက်ပဲရှိမယ် ADK ရွှေသားဤဗန်တီတဲ့လက်ကောက်ပဲမရှိခုနလေးမေးမယ်ကလေးရပြောက်သွားတော့ပွက်ပွက်တန်50စီးလောက်မှရှိပါ55လုံးစီးအားစဲငါလုံးကြီးကနည်းနည်းကြော်မယ်။အဲ့တရက်တီဆွန်းဆွန်းလောက်မှရှိမှာ။ယူမယ်လေးတဲ့ယူပါ။ဟိုက်မှာလဲ။ဥဒါ50စီးတောက်ရှိမယ်နော်။ကောင်းပြီ။ဒီတမခုံချွတ်ချွတ်လို့ရှိ။မဟုတ်ဘူး။တမီအဲ့ဆွန်းသူကလေနှစ်ခမ်းအုပ်ထားလို့40စီးပေါ့။40စီး။40စီးနဲ့မသေးလို့မရဘူး။ဟုတ်တယ်။အဲ့မြင်မှန်ပြီအမေက။အဲ့ဒါတရားပြန်တိုင်းပြင်မယ်နော်ဟုတ်40ဒီအောင်လေပေးလို့ရအောင်ဆက်ပါပါကျန်ရည်လက်စွပ်တော့မပါသေးပါဘူးစိန်တန်းချိုးပြားစိန်တန်းချိုးကထွက်သွားပြီပြန်ဆွဲပြရအောင်မယ်နော်လောတယ်ဒါလေးရင်ပြောပြလိုက်ပါဒါရောရွှေချင်းအဲ့ရွှေချင်းရှိရအောင်ဒီမှာရေးမယ်မိ6ပဲ6ရွေး69ပွဲ6ပဲ6ရွေး69ပွဲမှာ28သိန်း28သိန်းပါရှင်28သိန်းကိုဒါရောင်းသေးပေါ့နာမည်ယူမယ်ဆိုညီမဟိုနဲ့ပေးပေးလိုက်မယ်26နဲ့ပဲ26နဲ့ယူပါ26နဲ့ယူပါရှင်ဒီညီမနေဆို22လုံးပြီ22လို့ဘယ်လို40ဟာသိခင်မတင်ရတော့ဟုတ်တမီဟိုစုံကောက်ကအဖျားကိုတို့ပြန်ပြောင်းနေတာ40ယူရခုံးလိုက်ပါဟုတ်မလားစိန်တန်းကျိုးလေးကကုန်သွားစိန်တန်းကျိုးကကုန်သွားခုနအန်ဒီပြန်ဝက်ခိုင်းတာလားမီဂျက်စမင်အကောင့်ကယူတာလားပြန်ပြပေးမယ်နော်ဒီကျိုးလေးကတော့လာအောင်နော်ခုနဒီကျိုးလေးကကြောက်တော့ဒီလိုမျိုးလေးပါနှက်ခါပုံစံမျိုးလေးပါဒါလေးယူမယ်ဆိုလို့ရှိရင်26သိန်းနဲ့26သိန်းနဲ့ရပါမယ်ဒီကောင်က22လုံးပါကောင်းက22လုံးကြီးပါရဲ့ရှင်16သိန်းသူကဘုံမှန်တတ်ထားတော့ဒီနှက်ခမ်းသားကိုဒီမမှန်းမိတာတမီးလေးကအဲ့သူကစွန့်စိတ်ကိုအုပ်ထားတာမမှန်းမိဒီဆွဲကြိုးယူမယ်ဆိုလို့ရှင်ဟွာပါ26ပါ26ပါအဲ့ဒါလေးတစ်ချက်ချွတ်လိုက်တော့မယ်ဝယ်ထားရဲ့ခုနတန်းကျိုးဝတ်တဲ့အညာပြန်ဝတ်ပြပေးပါဆိုလို့ဒီ26ကတန်တယ်နော်26ကတန်တယ်တော့အရန်လာရောင်တင်အောင်နော်ကိုကျိုးကဒါတချက်ကတန်လိုက်တာ20ကျိုးလေးနဲ့ပြင်ဆင်မှာလေညံဒါလေးကိုလေးချော်ပြီးတော့မရအောင်နော်နောက်ဆုံးသေးပြမလားအနေရှင်ဘက်ပါလို့ကလားလက်စွပ်ယူလိုက်20ဟုတ်အနေရှင်ဘက်ကြီးတော့တန်လောက်အနေရှင်ဘက်တန်တယ်ဒီမှာပါနော်26ပါရန်တန်တယ်
အဲ့ဒါဆိုင်ရဲ့လွန်ခဲ့တဲ့တသိန်းလျှော့ပေးလို့လွန်ခဲ့တဲ့6လလောက်ကလွန်ခဲ့တဲ့6လလောက်ကပြန်တယ်ပြန်တယ်ဈေးတိုင်းရောက်လာတာနော်ဒါ26ပါနော်ဒါလေး26နော်ဒါလေးခုနညီမဝေးပြပေးပါရဲ့6ဝင်းနဲ့69ဝင်းပါနော်ခုနဒီအန်ဒီပါဒါလည်းယူဝိတာပါနော်အဲ့ညီရလေးတမိဝိတာပြန်ကြည့်ညင်လို့ဆိုလို့တေချာလေးပြန်ကြည့်ညင်လို့ဆိုလို့ညီမပါရှင်ဒီဟာလေးရောက်ထွက်သွားပြီနော်ဆန္ဒတော့ရှင်းစိန်ကထွက်သွားပါပြီအဲ့ရှင်းစိန်နော်ဆန္ဒနဲ့ဆန္ဒနဲ့ဒီတန်းကျိုးကတော့ထွက်သွားပြီ48သိန်းမှာအညီကြည့်တာအစီမေးလားမသိဘူးရှင်ဘယ်ဟောက်အနီးကပြပေးရမလဲမသိဘူးနော်ပြန်ပြောပြပါရှင်24သိန်းရှော့လို့ရတာရှော့တာနော်ရှော့လို့များတဲ့ဟာတွေမရှော့ဘူးရှော့ဖို့မဟာလည်းမစစ်ပါနဲ့ရွှေလေးစိန်နေရောက်တယ်မတရားလည်းမရောက်တော့စစ်ကြလေအခုနဟာရောင်းထွက်သွားပါပြီရှေးဆိုင်တလုံးကထွက်သွားပါပြီရှင်ကဒီဟာကိုပြောရတာနေတော့ဒါကြောင့်ဟိပဲနော်ဥပဒါဟိလာတဲ့ဘယ်လိုများစစ် natural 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 ပါလေရှင်ဟုတ်ကဲ့တော့ဝါကညီနေတာသတ်မွားတော့တွားကြဘေးနားနဲ့ရွှေနဲ့ပေါ့နော်အဓိကထားပြီးလုပ်ပေးထားပါရဲ့ဒါက9ပဲ9ရွေးရှိပါမယ်ရှင်စိန်က24ပွင့်ပါရှင့်နှစ်ထွဲပါနော်နှစ်ထွဲပါဒီဟာကကြတော့29တဲ့ကိုယူမယ်ဆို28ရပါမယ်တိုင်းမယ်ဆို28သိန်းနဲ့ရပါမယ်ရှင်အဲ့ဒီမှာဆို29ပါရှင်ဒီဟာကကျတော့ natural ပါစိန်လဲပါတယ်စိန်က24ပွင့်ပါမယ်ရွှေစိန်က9ပဲ9ရွေးရှိပါမယ်သူကဘေးညနေဒီလိုမျိုးပေါ့နော်မသိစာကလေးကိုပုံစံမျိုးလေးလုပ်ဝေးထားပါအဲ့ဒီပြောတာလေးစားခြင်းနဲ့စားခုနကလက်ဆွယူမယ်တဲ့26ကိုနီးကပ်ပြပေးပါတယ်26ကလုံးနဲ့လက်ကုံသွားရင်40လက်ကုံသွားရင်26အနီးကပ်ဆိုတင်ပါပါရှင်ဒါ6ပါ6ပဲ6ရွေးရယ်6ပဲ6ရွေးရယ်ကွာဘယ်နှလုံး6ပဲ6ရွေး69ပွင့်ပါရှင်တန်နေတော့အဲ့ဒါလေးက6ပဲ6ရွေး69ပွင့်ကိုမှာ26ပါ26ကစိုးမအောင်သေးဘူးဒီမှာ26က26ကစိုးအောင်တာမဟုတ်ပါဘူးဒါစိုးမအောင်သေးပါဘူး48ပဲစိုးအောင်တာပါအဲ့လေအနည်းငယ်ပြပြီးပါဒီမှာနော်သူကလော့ကက်လေးပါတခါရဲတွဲပါပြီးသားဆိုတော့လေအရင်လာ26နေပါရှင်ညက26ပါဒါ48သိန်းနဲ့အညီရပြီလားမသိဘူးနော်ဟောဒီနေ့တမင်းနဲ့ကရန်ချုပ်ပြန်ကရဒီမှာပါဒီဟာကတော့29သိန်းပါရှင်။ဒါက29သိန်းပါ။ချယ်လက်စုတ်ကတော့တခြားပုံတော့ရှိရမယ်။ခုန30နဲ့ဟွာတော့မရှိတော့ဘူးเนาะ။30ကျော်ကတော့ကုန်သွားပါပြီ။ဒီဟာကလေအလေကဗတ်တမြိုင်ရဲ့ natural တွေပါเนาะ။ဒီမှာကြီးအရင်လိုက်။ဒီဘုံမှာပေါ်တယ်เนาะ။ပေါ်ပါရဲ့ဒီမှာပါ။စိန်လောက်ကစိတ်ဆွဲကျူးနေရှုပ်16တန်းညာထွက်သွားဤလေးကျန်နေ။အော်ဒီမှာခုနနီလာလေးကြိုက်တဲ့အမိုက်တွေတော့ဒီမှာနီလာနဲ့9တန်းခွဲလေးကျန်ပါဦးမယ်။ကန်ဆယ်သွားနေတခြားဟာနေရောက်ပြီပါ။ဒါလေးယူမယ်ဆိုလို့ရှိရင်9တန်းခွဲနေရပါဦးမယ်ရှင်။ရွှေကျင်က2ပဲ1ပွင့်4ပွင့်စိန်က10ပွင့်ရှိမယ်ရှင်။အလဲကနီလာလေးနဲ့ပါဟုတ်တယ်26ကဝတ်ပြော်ရယ်ပွက်တက်လည်းရရယ်ဒေးလီဝတ်ရှင်လည်းရရယ်ပွက်လည်းတိုးပါအရင်ကမှလတ်ပါရယ်ဒါလေးယူမယ်ဆိုရင်9သိန်းခွဲနဲ့ရပါဦးမယ်ရှင်ဒါလေးယူမယ်ဆိုချက်ပေါက်ကြွပါဒါလေးကလေတခွင်း5သိန်းခွဲနဲ့ပေးထားပါရယ်ရိုးရိုးနီလာတန်းခွင်းလေးနော်ခုမှကြည့်ရတဲ့လူလည်းသိပါအောင်ဒါလေးယူမယ်ဆိုလို့ရှိရင်နော်4သိန်းခွဲအပေါင်း5သိန်းခွဲမလို့5သိန်းခွဲနဲ့ရပါမယ်4သိန်းခွဲရဝယ်လို့5သိန်းခွဲနဲ့ရပါမယ်ရှင်ဒီလက်စွပ်က30ကြောကြောနဲ့လက်စွပ်ကြောကြောလို့ရှင်တော့ဒါရမယ်နော်ဒါကတော့73သိန်းခွဲနဲ့ပြေးပြထားပါရဲ့ရှင်73သိန်းခွဲနဲ့ရမယ်ရွှေချင်းက3ပဲ3.8ပွင့်စင်က28ပွင့်ရှိမယ်ရှင်ဒီဟာကတော့
73,000 နဲ့ရပါမယ်ဒါလုံးဝတန်တယ်နော်73,000ပါဟုတ်ပါကဲဒီမှာ channel ကကိုမှဟိုပါတော့စိန်လုံးတော့သေးရဲ့ဒါပေမဲ့နည်းနည်းဖွည်းဖွည်းလေးပါဒါကကြတော့trading က2ပဲလေးဝင်းနဲ့2 point ရှိပါမယ်စိန်က18 point ရှိမယ်ရှင်ဒါကတော့10သိန်းပါ10သိန်းရှိနေတာပါဗျာအခုပြန်10သိန်းပါဒါပေမဲ့ယူမယ်ဆိုလို့ရှင်ဝင်နဲ့ရပါမယ်8သိန်းခွဲနဲ့ရပါမယ်တော့အရှိရှိရှိတိုင်းပါလေပေါ့ရှိတယ်ရှိတယ်ဒါမှမဟုတ်8သိန်းခွင့်နဲ့ရပါမယ်26ကျူး25 5,000တော့ရမယ်လို့ရှာရှာပါပါရာရှာနေအဲ့လိုပုံစံမျိုးရှာစိန်လေးနဲ့ဖွေးရ25 5နဲ့ပြီလား25 5ရှာရှာပါရာလားတို့ဒီလောက်ဈေးလေးနဲ့သိလားမလားนีลาตั้งกวนอีกแกปะไปไปဟုတ်แกเฉยทิ้งไว้จิมาเวลละสุปะไปเหมือนเนาะขณะนี้ตะมานีลาตั้งกวนอีกแกบาตะกวนโห5ทิ้งคว่เนี่ยบ่แม่ရှင်7ทิ้งกวนอ่ะพุ่ยอยู่เลยปองยา7ทิ้งกวนอ่ะพุ่ยดิพุ่ย7ทิ้งคว่ก็จ๋าลิอยู่ไว้26ยูစစ်မီတူလောက်ငါးသိန်းခွဲနဲ့ပါဒါတခွင်းငါးသိန်းခွဲနှစ်ခွင်းငါးသိန်းခွဲမဟုတ်ပါတခွင်းငါးသိန်းခွဲပါဒါလေးကစိန်နဲ့ပါဒီဟာလေးကကျတော့ခုနှစ်သိန်းခွဲပါရှင်28ကျိုးကတဲ့ဘာဖြစ်မယူပြည့်28ကျိုးအကြီးရပြီလားလို့မဒီမိမိပြောပါတယ်အဲ့လိုဆိုတော့ဒါထပ်ဝဲနေပါဆိုလို့အယူဝိုင်းယူတော့ယူပါပြီဒါပေမဲ့အဲ့ဒီရဝတ်ပြပေးဆိုလို့ဝတ်ပြပေးတာအနည်းအစင်ပြေလားမသိဘူးရှင်စင်ပြေအဒီလက်ကုတ်တန်လေးတော့ရှစ်ခွဲကစိုက်ကြည့်တာအဲ့ဒီဘာရှစ်သိန်းခွဲတက်ကစိုက်မကြည့်ဘဲနေစိုက်သေးပါရဲ့စိုက်သေးရဲ့သူကစိန်ကားကြတော့ဖွေးဖွေးလေးပါပဲဒါပေမဲ့သူကတော့ဟိုလိုဖွေးတန်နေမှာမဟုတ်အဖွေးသေးပေါ့နော်ရိုးရိုးအဖွေးလောက်ပါပဲအဲ့လိုမျိုးပါဒီကပလုတ်တို့ဒီလောက်ကလည်းတန်နေနော်ရဒီလောကကတန်နေတော့အခုမှကြည့်မြင်အမရတွေပြန်ပြီးတော့လေဟာလေးပြပေးမြင်ဒီမှာကြည့်ဒီလောက် site အကြီးပဲတွေ့လား site အကြီးပဲ10ပဲ3ပဲ4 point ရှိမယ်စင်က52 point ပါမယ်ရှင်ခုနကြိုးကုန်သွားပြီနော်ကုန်ပြီနော်ကုန်သွားပြီကြည့်အာယူမယ်ဆိုလို့ရှိရင်တော့26ဒိန်းနဲ့ပေးထားပါရဲ့ဘီဖီနဲ့တော့ခွဲပါ26ဒိန်းနဲ့ရပါမယ်ရှင်ဒီလောက site ကြီး26နဲ့ရမယ်နော်အရန်တန်တဲ့26ကဲနမကြီးကြီးပဲအကြီးပဲစိန်ကကြတော့25လုံးစီရှိပါမယ်ဒါ85 point ပါမယ်ဆိုတော့3ရည်ကြီးပေါ့နော်စိန်က3ရည်ကြီးလောက်ပါပါမယ်ပြီးလို့ရှိရင်ရွှေချိန်ကကြတော့9ပဲ4ပဲ3 point ရှိမယ်ရှင်ဒါကတော့ဘယ်လောက်လဲဆိုလို့ရှိရင်တော့39ဒိန်ပါဒါပေမဲ့ယူမယ်ဆိုညီမဟွန်နဲ့ပဲပြေးပြေးမယ်36ဒိန်နဲ့ပဲယူပါစင်ကာပူပို့ပေးပါရဲ့ဒီလောကကြီးယူမယ်ဆို36နဲ့ရပါမယ်လုံးဝကြွားကြွားရင်တော့မီးရောက်အောင်နဲ့တဖြက်ဖြက်ပဲတခွင်းလားနှစ်ခွင်းရှစ်သိန်းခွင်းနှစ်ကလိုချင်ရအောင်မယ်နော်ပြန်ပြပေးမယ်နော်ဒီလောကကမှကြီးလုံးဝစင်ကတဖြက်ဖြက်လက်အဲ့ဒါကိုမှ36သိန်းပဲ36နဲ့ရပါမယ်ရှင်25လုံးစီကိုမှ3ရက်တည်းရှိပါမယ်26သိန်းနဲ့အပေါ36နဲ့ရပါမယ်ဟိုဝိုင်းနမကို36နဲ့ရပါမယ်လက်ကောင်နဲ့တိုင်းလေးရဘလောက်တော့မရတော့ပြီးရတိုင်းတိုင်းလေးတော့ကြည့်ရနှလုံးမှာ60နှလုံးမှာ60ဒုက္ခတော့65နဲ့နော်စင်ကာပူပို့ပြပါရဲ့ရှင်စင်ချေလက်စွပ်ရလားတဲ့နှလုံးမှာဒါပေမဲ့လမ်းမနဲ့50မကောက်တော့ကြတော့ကြီးရယ်ဘဲဦးရှိကြအောင်လားမသိနှလမ်းမ60လောက်မှရှိမယ်ဘဲဦးရှိကြအောင်နည်းနည်းတိုင်းနှလမ်းမ6လောက်ရှိရယ်မမနှလမ်းမ6လောက်ရှိရယ်ဘဲလို့ဆိုကောင်းမှာစိုးနည်းဆိုလမောင်းတိရောက်အခြေလက်စွပ်ကကြတော့ဒီလိုလက်စွပ်မျိုးကကြိုက်လားမသိဘူးရှင့်
အောက်ကအစိမ့်နဲ့လက်စွပ်ပြပေးမယ်အဲ့မရပါနော်ကဲဒီလက်စွပ်ကြီးကလုံးဝစိမ့်ကတဖြတ်ဖြတ်စိမ့်ချောင်းလဲပါပါမယ်ရွှေချိန်ကကြတော့10ပဲ6ရေ4 point ရှိမယ်ရှင်စိမ့်က32 point ရှိပါမယ်ဒါကဘယ်လောက်လဲဆိုလို့ရှင်48သိန်းကိုယူမယ်ဆိုလို့ရှင်45သိန်းနဲ့ပေးပေးပါမယ်ရှင်ဒီလက်စွပ်က45သိန်းပါစိမ့်ရဲ့လုံးဝဖွေးစွပ်ပြီးတဖြတ်ဖြတ်လက်ပါရှင်ဖွေးစွပ်ပြီးတဖြတ်ဖြတ်လက်ပါလက်ခက်လေးလက်စုပ်ကိုပြောရနော်45သိန်းနဲ့ရပါမယ်ရှင်45ပါအလဲကဒီမှာမြားနဲ့လက်စုပ်ပါဒီမြားနဲ့လက်စုပ်ကကြတော့ရွှေချိန်က6ပဲနဲ့10 point ရှိမယ်ချင်းရွှေကြောက်ချိန်ပေါင်း6ပဲ10 point မှာ26ကဒီlock up lock up 6ပဲနဲ့10 point ရှိမယ်စိန်ကကြတော့ဘယ်နှ point လဲဆိုတော့42 point ပါပါမယ်ရှင်42 point ပဲဒါကတော့38သိန်းကိုဒါယူမယ်ဆိုဒါကတော့36သိန်းနဲ့ရပါမယ်36ကဒီဘက်ကကျတော့45ရေပါ45ရေ36ရေပါရှင်ငါသိန်းကတန်းလက်စွပ်လေးလာခြင်းလဲဆိုဘယ်လိုမှားမလဲချက်ပေါက်ကိုလာပါလာတာမလာတတ်ဘူးဆိုရင်39993985ဖုန်းခေါ်ပါရှင်ဖုန်းနံပါတ်ပြန်ပြောပေးမယ်နော်0993980385ပါရှင့်အဲ့ဖုန်းဆက်ပြီးရော9သိန်းခွဲလက်စွပ်လိုချင်လို့ဘာလို့ပြောလိုက်ပါတခွင်းပဲကြံပါတော့မယ်တခွင်းရရောင်းထွက်သွားပါပြီရှင်ငွေကြိုမလွဲပေးနဲ့နော်ရရနော်အိမ်ရောက်ငွေချေစနစ်တွေတော်တော်များများလဲလုတ်ပေးထားပါရန်ကုန်ဆိုအိမ်ရောက်ငွေချေရမယ်ဘန်တလေးတို့ပါအကုန်လုံးနေနေဆိုလို့ရှင်လည်းအိမ်ရောက်ငွေချေနဲ့ပြီးနေပါရဲ့ဖုန်းဆက်ပြီးမှသာညီမတို့ပြောပါလူလိမ့်နေရှိလို့ပါကဲဒီမှာနော်45သိန်းနဲ့36သိန်းပါရှင်ကြိုက်တာယူပါ45သိန်းစိန်လုံးလေးကြီးပဲလုံးဝဖွှတ်စွညာပဲနော်26ကဆွဲကျူးကကုန်သွားပြီ lock up ပေးထားပါရဲ့26သိန်းနဲ့ကြီးကြီးကြီးနဲ့နော်ပြန်ပြပေးရအောင်အော်5သိန်းခွဲတန်းခွင့်ရ2ခုရမယ်နော်36哦哦丹桂也อยู่เด้เนี่ยดาลีดาลีอะแค่ชุดก็ยายกันเสียไปเนี่ยเสียไปอ๋อดีๆบลูโตบัดเลยจောက်ไซ้ไม่หอบคุณน่ะหาไม่อ่ะบาบลูดีดีๆอม่าก็ตะแซ่ไม่จิมาตั้วสวยดีมาเลยมาเออคุณน่ะวันแซ่ยังอยู่มั้ยลูกเปล่าดิวันนั้นอยู่มั้ยอะมานี่ยินดีโซ่แต่อะกางมันโซ่ผัดไปแล้วนะมันตู้มันออกมาผัดโซ่ยานะตู้ฮะตู้อ่ะแกตู้ตัวอายไอ้สโอเคบาผัดไปก่อนเลยใช่แล้วจะกาวกาป้องเราสะบี้ก่อนคอมเมนต์กะว่าตะคู่ล่ะชิมป่ะไปมั้ยเนาะคอมเมนต์มาผัดโซ่ซูเลยลูกจ๋าลูกพาว่าดิตะมั่วดีมาเลยจ้ะเหรอไลฟ์โฟนเนี่ยอันนี้โจี้เนี่ยโฟนเนี่ยเราไม่ดูตะมั่วดีมาโฟนเนี่ยอกงลงดีมาโฟนจี้เนี่ย5ลง6ลงแล้วใช่แต่แม้เตียวเนี่ยเตียวก็จ้ะเหรอเลยแม้ตัดตาชิงไม่ดูโหลบาตะมิไลฟ์แท้มาดิไลฟ์แท้มาตัดได้หาဆိုလို့ရှင်တော့คอมเมนต์นี่ကိုဖတ်ပြไปပါมั้ยတကယ်လို့ဟိုအမအေးကြီးနေเนี่ยအမတို့ကြာလဲချက်ပေါက်ဖြေတာတဲ့ဘာနဲ့ဆိုတော့လေသူတို့လဲအမคอมเมนต์ကိုတော့တေချာမဖတ်ပြီးနိုင်စိတ်ချပါအဲ့ဒီတော့ပစ္စည်းมาတယ်ဆိုလို့ရှင်ချက်ပေါက်มาပဲมาပါcomment มาจ้ะเหรอนี่ญาติตะชั่วจ้ะยูมาပြောให้มาไลฟ์หลูเลยแชร์တော့จ้ะ comment มาแม่นน่ะเนาะ confirm ไม่ผิดพูป่ะเนาะだใบแม้ตื้อลุษิเนาะผัดปะไปบามั้ยใส่ฉาบาเนาะลุลุษิคุณน่ะแอนดี้ account เนี่ยเนาะญาติตะมี้ comment ตะมี้เนี่ยไลฟ์โฟนเนี่ยมาเนาะ comment ไม่ตัดป่ะอู้ comment ตะมี้สิมาတော့ไม่ตัดปูนวยนี่ตะอ๋อนีลานะแกปะไปบาโอเคปะไปมั้ยเนาะကဲညီမဒီဟာကညီမ live site တော့ပေးထားပါဘောเนาะဒါက8သိန်းနဲ့ပေးထားပါဒါကတော့မြပေါ့ပေါ့ပါပါအသေးလေးဝှရှင်နေအမိုက်အတွက်ပါဒီမြ8သိန်းနဲ့ရပါမယ်ခုနဒီနှစ်ခုကိုပြပေးထားပါဘောเนาะဒီဟာကတော့9သိန်းခွဲနဲ့ရပါမယ်9သိန်းခွဲရဲ့8သိန်းရပါရှင်9သိန်းခွဲရဲ့8သိန်းရပါနီလာနှက်ပြပေးမယ်เนาะခဏလေးပါစိတ်ဆိုးမှလည်းကြောက်ကြတယ်
ဲ့ဒီမှာပါနီလာနဂတ်ပြပြဆိုနီလာ4000နဂတ်ပါရှင်ရွှေကြောက်ရှင်ပေါင်းပြီး4ဘက်တက်ပြီး4 point ရှိပါမယ်ရှင်ဒီဟာကဘယ်လောက်လဲဆိုလို့ရှင်တော့18သိန်းကိုယူမှာဆိုညီမ16သိန်းနဲ့ပေးပေးမယ်ရှင်တစ်ခါရွှော်ပေးလိုက်ပါမယ်ညီမကြီး38ကြောက်စိမ်းမဟုတ်ဘူးညာညာညာ36သိန်းတော့36သိန်းညက်ပေးပေးထားပါရှင်ညီမကြီးတို့ပေးတို့ကအမတ်ကောင်းတယ်တို့ပေးတယ်ညီမဒီအယူမယ်ဆိုလို့ရှင်တော့16သိန်းနဲ့ရပါမယ်နောက်ပိတ်ကြီးကအကြီးပါတော့ဒီမှာကြီးပါနောက်ပိတ်ကအကြီးပါ16သိန်းနဲ့ပါရှင်16သိန်းနဲ့ရပါမယ်ဒီနီလာကနော်နီလာရေပြပေးလိုက်မယ်နော်တော့ကြနီလာ4000မကြိုက်ဘူးလို့ပေးလက်ကောက်လေမနေ့ကဦးတာ4000လက်ကောက်ဟုတ်ပါဘူးဒီဘက်ကနော်နောက်တော့ကောက်နောက်တော့ဒီဘက်ကဟာ86နောက်တော့86သိန်းရှင်းလုံးကြီးနှစ်ရက်ဒီခွဲ86ကျဆတ်၆သိန်းရှစ်လုံးကြီးနှစ်ရက်ဒီခွဲရွှေချင်ကတကြက်၃ပဲ၃ရေးရှိပါမယ်ဒါတော့စိန်ပက်လေလက်ကောက်ပါသိန်း60တဲ့ဘယ်ဟာလဲဟောခဏ65 65ပါ60မြတ်ပါဘူး65ဟိုလက်ကောက်ကြီးရဖေ65နော်ဟုတ်တယ်အမရွေးရင်မစစ်ပါဘာဒါ65အပရှော့ရလဲ5000တသိန်းတော့ဘယ်လိုဖြစ်လို့60ရပါတော့ကျောင်းသားကလည်းရောင်းထွက်သွားပါပြီ။ပူပူလေး။ကဲနမ။ရွှေထူးထူးနဲ့။ညာလက်ဆိုရှေ့ယူမယ်။ညာလက်ဆိုရှေ့ယူမယ်လို့ချက်ပေါက်ကြွားပါ။မင်းကွန်မတ်မှာမတ်လာမပေးဘူးမလုပ်ပါနဲ့။ကဲနမပါ။ဒါကတော့ပန်းပွင့်ပုံလေးနဲ့ကြာကွက်ပုံလေးနဲ့ရွှေထူးထူးလေးမှကြည့်ပါ။ကွန်းရုံကလုံးဝအထူးကြီးပဲနော်။ဒီဟာက3ပတ်နဲ့5ရေးရှိပါမယ်။စိန်က9ပွင့်ရှိပါမယ်ရှင့်။ဒါကတော့16လုံးစီမီနီမှရှိပါမယ်ဒီဟာကတော့18သိန်းကိုယူမယ်ဆိုရင်ညီမ16သိန်းအဲဟုတ်တယ်16သိန်းနဲ့ထားပေးပါမယ်ဒါအိမ်မှာဆို16သိန်းမှာဒါအိမ်မှာဆို16သိန်းမှာလုံးဝလာနော်ညီမဒီစိန်လေးတဖြက်ဖြက်လက်ပဲဝတ်ပြပါတယ်ညနေတော့အခုအကိုမြပါလို့မြမြညာရင်မြမာရင်ရရင်မြအပ်လို့ဝေးရလို့ဟိုပါလေအဲ့ရဲ့ဟိုပါလေဘာလေကြောက်စိမ်းမတ်နေတဲ့အကိုလေးမြလို့တစ်ချက်လောက်မတ်မိပါဘူးရှင်ညီမပြောတာ तू မကြောက်နဲ့တူရဲ့ကြောက်စိမ်းမမျိုးနေလို့ဟိုမမနေနေဟိုနကတ်လေးကလေဖောင်းရစ်တူတာရှင်လေအဆင်ပြေတာရှင်လေဟိုစားလေးလေငွေပြန်အမေးပါမယ်ဗျာတစ်ချက်မှမလျှော့ပဲနဲ့ပြန်ပေးလိုက်ပါနော်โอ้ตัวเราอ่ะเนี่ยเตียถ่ายในเชิงคงจะเตียเลยเนี่ยบางแล้วเนี่ยจริงๆเนี่ยเตียถ่ายมาแล้วก็อ่ะเนี่ยเตียถ่ายน่ะบาโลเสร็จหมดเลยอโลกเฉยมาเสร็จเลยมะมั่นนี่เองมะมั่นนี่เองสึกาโดดอ่ะดิตาอ้ายย้ายน่ะเว้ยอโลกเฉยมาเสร็จเลยโลกเฉยไม่เสร็จเว้ยตัวเนี้ยเตียถ่ายเลยบาโลเสร็จอ่ะเลยอ่ะมาจี้จี้ไล่เลยตะแฟตโตตะแฟจี้ขึ้นนี่ล่ะเลยหมดอ่ะไม่จ่ายอยู่มีว่าเนาะဟိုပြောတာတွေရတယ်ဒီစကားပြောရရင်လည်းကျွန်တော်တို့ကတရားထိုင်လို့ထိုင်လို့ပြောတာဒီဟိုတရားထိုင်တဲ့အချိန်မှာထောက်လျှောက်ဆက်တော်တယ်ဒီအမအဆက်တဲ့ချေ၈နာရီ၉နာရီမကအောင်နော်အဲ့ဒါလုံးချိန်မဟုတ်တဲ့အချိန်မှာမမကြီးမလုတ်ပါနဲ့အဲ့လိုကြီးညော့ပဲမလုတ်ပါနဲ့ကျွန်တော်မနေ့ကကြာရင်ကားလွတ်ပြီးတော့ပစ္စည်းပြန်ယူပါမယ်နော်အမတို့တပ်ဖိုင်နေကိုလုံးစေတာလေဟိုကျွန်တော်ကတရားထိုင်ပြောမိတာမှားလို့လားမနေ့ကမမနေ့ကတရားထိုင်တရားထိုင်နေတဲ့ချိန်မှာဒီကဆိုးသွားချက်တယ်မနေ့ကလိုက်မရှိဘူးကျွန်တော်မျိုးပဲတနေ့တရားတနားထိုင်တယ်တရားထိုင်တဲ့ချိန်မှာအပြင်ဖုံးကဝင်လာတဲ့ချိန်ကျတော့အားနာလို့ကြိုင်ပေးလိုက်တာအတရားထိုင်နေတယ်ဘာလေးညာလေးဆိုတော့တရားထိုင်တာပဲအပြစ်ဖြစ်သွားတာခင်ဗျာနော်အဲ့လိုမပြောပါနဲ့နော်ဘုရားဖြစ်ဖုံးဆက်ပါရပါတယ်နော်အဲ့လိုကြီးအပေါ်စီးရမလုပ်ပါနဲ့အမားတို့ဖောင်းတယ်မဖြစ်ဘူးဆိုကျွန်တော်ပြန်လဲလို့ရတယ်ပြန်ချိန်လို့ရတယ်နောက်ပြီးတော့အမားတို့တချက်မှမရှုံကျွန်တော်ပြန်ယူပေးမယ်နော်မလုပ်ပါနဲ့အဲ့လိုကြီးတော့ညောင်လာပြောလို့ရတယ်။အဲမြတ်လက်စွပ်ပါ36သိန်းပါ။ကြောက်စိန်လက်စွပ်မဟုတ်ပါဘူး။38သိန်းနဲ့မဟုတ်ပါဘူး။36သိန်းနဲ့ပေးပေးထားပါရဲ့။ချက်ဈေးလျှော့ပေးလိုက်တာပေါ့နော်။ဒါလေးကပထမ38ကတော့ညီမတို့ရောင်းမဲ့စီပါ။ဒါပေမဲ့လျှော့ဈေးပေးလိုက်တာပေါ့နော်။ဒါလေးက6ပဲနဲ့10 point ရှိမယ်။36သိန်းနဲ့ပေးပေးထားပါရဲ့။စိန်က42 point ပါပါမရှင်။မမဒီလက်စုပ်ကတော့ညီမလေးဝင်နဲ့ပြပြ16သိန်းနဲ့ပြပြထားပါရဲ့ဒီကြာကွက်လေးက16သိန်းနဲ့ရပါမယ်
နာလည်းဆို8300ရှိတယ်เนาะဟိုကျွန်တော်တို့မိသားစုကလေမနေရေကျွန်တော်မိသားစုရဲ့စုချင်းဆဲချင်းအော်ချင်းတယောက်တစ်ယောက်လေးသားမမလုံးပြောကြတာမဟုတ်ဘူးမေတ္တာရောက်ဝန်းနေနေတဲ့လူတွေပါကျွန်တော်တို့အဲ့လိုတွေစကားမမတွေနဲ့မပြောပါနဲ့ကျွန်တော်တို့ရောက်ဝန်းနေမှာစကားမမပြောမှမပြောတယောက်နဲ့တယောက်တော့စူလာပြူလာလို့မရှိဘူးเนาะမမနေနေရေကျွန်တော်တို့ကအဲ့လိုဟာမဟုတ်လေကျွန်တော်တို့အဲ့လိုလာမပြောပါနဲ့เนาะလိန်စားတာလည်းမရှိဘူးညာစားတာလည်းမရှိဘူးမမနေအဲ့လိုကျွန်တော်တို့စကားကြမ်းကြမ်းနဲ့မပြောပါနဲ့ကျွန်တော်တို့မိသားစုရဲ့စကားကြမ်းကြမ်းကိုယ့်လူရင်းတော်ကိုယ်စကားကြမ်းကြမ်းမျိုးတကောက်စူတော်မစူဘူးဟိုသားသမီးတွေစူတော်မစူဘူးကျန်တဲ့လူတော့မပြောနဲ့ဒီလူကလေးတွေပါအစကျွန်တော်တို့အဲ့လိုမပြောပါနဲ့မမကြီးနော်အဲ့လိုတန်းတန်းစကားတွေမပြောပါနဲ့ပြောစရာအကြောင်းမရှိဘူးမမတို့ရှိရကျွန်တော်တို့လိန်လည်းမစားဘူးညာလည်းမစားဘူးအမတို့လည်းဟိုဖုံးဆက်လို့မရတိုင်းဖြစ်အောင်ကျွန်တော်တို့ကညာဘက်ကျရင်ကျွန်တော်ကိုယ်ပိုင်တရားထိုင်ခြင်းရှိတယ်ပရိစိတ်ခြင်းရှိတယ်တရားထိုင်ခြင်းရှိတယ်ဆုံးနေချက်ရတယ်နော်နားလည်ပြီးပါအဲ့လိုကြမ်းတမ်းပြောရင်ကျွန်တော်တို့ကခေါင်းကုန်းတော့မခံတတ်ပါဘူးအကောင်းမှုဆုံးချိုသားဆုံးနဲ့ဆက်ဆံပါတယ်ဟိုကို့မမတွေ့တာတအားကြမ်းတာပဲမမကြိုက်ဘူးမသူကြီးရေးပြလိုက်ခုနမြားလက်ဆွတ်လေးထွက်သွားပါပြီမြားလက်ဆွတ်အသေးလေးတော့ရှိပါအောင်မယ်8သိန်းနဲ့ရှိပါမယ်ရှင်မြားလက်ဆွတ်အသေးလေးက8သိန်းနဲ့ရှိပါမယ်အဲဒီလက်ခောက်ကလေညီမ65သိန်းနဲ့ပေးပေးထားပါရဲ့စိန်ကဖွေးတယ်နော်လက်တိုင်းရတဲ့တော်တော်လေးကြီးမယ်ရွှေရင်ကတကြက်နှစ်ပဲ6ဝီ3ပွားရှိမယ်စိန်က85ပွင့်ရှိပါမယ်ရှင်ဒီကတော့65သိန်းနဲ့ပေးပေးထားပါရဲ့တကယ်လို့ဝါပြန်ဒါလေးညီမ5000လောက်တော့ short ပေးလို့တော့ရမယ်အဲ64သိန်း5000တွဲတော့ယူလိုက်ပေါ့เนาะဒါလေးပါဆိုတော့လက်တိုင်းလည်းကြီးတယ်ဆိုတော့လေတခါရဲ့တော်တော်လေးကိုယူလေဘာဖြစ်ပါရဲ့ဟိုက်ခံနေမလို့ဒါလေးချင်းတက်တယ်ချင်းဟိုမီဘရာဆိုလောက်တော့ကဲဒီမှာစိန်လော့ကပ်ပေးပါမယ်စိန်လော့ကပ်လေးစိန်ဖိုးဖွေးလေးနဲ့เนาะစိန်ဖွေးပါရဲ့ဒါလေးကကြတော့လေးပဲလေးပဲလေးပွားရှိမယ်ရှင်မလေးလေးတွေပဲလေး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 ပွားရှိမယ်စိန်က55ပွင့်ပါပါမယ်လောကစိန်ဖွေးဖွေးလေးနော်ကြိုက်တဲ့အမိုက်အတွက် surprise ပေးပါမယ်ရှင်ဒါလေးယူမယ်ဆိုလို့ရှိရင်နော်22သိန်းပါဒါပေမဲ့ညီမလေးဘယ်လောက်နဲ့ပေးလဲဆိုတော့သိန်း20အတိနဲ့ပဲပေးပေးပါမယ်ဒါမှပါသိန်း20အတိနဲ့ရပါမယ်ရှင်ဒါလေးယူမယ်ဆိုသိန်း20အတိပါဒီတော့ကလေးယူမယ်ဆိုသိန်း20အတိနဲ့ရမယ်နော်ရွှေချင်းက4ပဲ4ပဲ4 point ရှိမယ်ချင်းစိန်က55 point ရှိပါမယ်ရှင်အမဦးမြတ်8သိန်းဒီလား9သိန်းကိုယ်အေးဒီလားငါကပေးပါဒီလားငါကခုန4000လေးရတော့16နဲ့ပြောပေးထားရယ်နော်16ဘလူးကယူပြစ်လားမဟုတ်no no အော်ဘလူးတိုးဘက်လေးပထမညီမလိုက်မှာပြထားတာလေ27နဲ့ပေးထားပါရဲ့ဒါလေးကြိုက်ရင်ယူလို့ရပါအောင်မယ် 21 ပါရှင်ပစ္စည်းလေးပြောင်းပြောင်းသွားလို့ပါနော်ရွှေချင်းက6ပဲရွှေကြောင်းချိန်ပေါင်း6ပဲရှိမယ်စိန်က38ပွင့်ပါမယ်ရှင်ဒါလေးယူမယ်ဆိုလို့ရှင်တော့လေညီမ24ရက်နဲ့22ပေါ့နော်22ကနေပြီးတော့21နဲ့နောက်ဆုံး short ပေးထားပါရဲ့ဒါကတော့စိန်နဲ့အရင်ဖွေးစိန်ကတော့ဖွေးရင်မှတော့ပါဟုတ်တယ်ကြည့်လိုက်ကြည့်ပါရဲ့21နဲ့ရပါမရှင်22သိန်းမှာယူမယ်ဆိုချက်ပေါက်လေးလာပြင်တော့ကဲခုနလော့ကတ်လေးရမယ်ကဲလော့ကတ်ကြီးပြပေးဦးမယ်တန်တာလေးလော့ကတ်တန်တာလေးအများကြီးပဲရှင်ကဲဒီမှာခုနလေး26သိန်းလော့ကတ်နဲ့နည်းနည်းခတ်ဆင်ဆင်ပါတော့ဒီလော့ကတ်ပါဒီလော့ကတ်ကကြတော့5ပဲ5ပဲ2 point ရှိမယ်စိန်က63ပွင့်ပါမယ်ရှင်ဒီဟာကတော့22သိန်းကိုယူမယ်ဆိုတာ19သိန်းနဲ့ရပါမယ်ยายมาซื้อ19ใบมาดายมาซื้อ19ใบเนี่ยยาบะมั้ยရှင်ดิล็อกเกอร์19ใบมาคุณน่ะล็อกเกอร์ตะเฉยแล้วดิยาก็26ใบมาရှင်เนเน่ปုံซันคัดสินๆนี่ป่ะสั่งพูดเลยแหละแต่มาบะดิอจีก็26อะเต้ก็19ป่ะดูเลวิชินยาตะมี้เนี่ยเมซินดูวิชินยาบะดิแม่ฤาเลยยาตะมี้เนี่ยดิแม่ฤาเลยยาบะเอเต้เนี่ยจีป่ะเนาะ26ရဲ့19ရဲ့ပါရှင်နည်းနည်းလေးပုံစံလေးခက်ဆင်ဆင်လေးပါတော့အရင်ချွတ်ချွတ်တူတူတော့မဟုတ်ဘူးတိုက်ကြယူပါနီလာငကပြပေးပါမယ်အခုခုန4000ကတော့16သိန်းနဲ့ပေးထားရဲ့ဒါကတော့နီလာချေလေးပါရှင်ဒီနီလာချေကကြတော့3ဘက်နဲ့ရွေး3 point ရှိမယ်ရွှေကြောက်ချိန်ပါမှုတော့ပေါ့နော်ဒီဟာကတော့12သိန်းကိုယူမယ်ဆိုညီမလေးဟိုနဲ့ပဲပေးပေးမယ်အဲ9သိန်းခွင်းနဲ့ပဲယူလိုက်ပါအတက်နိုင်ဆုံးအများကြီးချွတ်ပေးလိုက်တယ်နော်
အလေးမဲ့ဆိုဘယ်လိုတော့တော့ကိုသိန်းခွဲနဲ့ရပါမယ်ဒီမှာပါကိုသိန်းခွဲပါရှင်ဒီနီလာနကယူမယ်ဆိုကိုခွဲနဲ့ရပါမယ်ဒီနီလာနကကကိုသိန်းခွဲပါကိုသိန်းခွဲနီလာနကရမယ်ဒါကတော့နည်းနည်းလေးဥပြွေးထောင်ပြချာမဲလားမသိတာဟိုတစ်ခါပြောသုံးဘက်တရွေ10 point ရှိပါမယ်那你当妹妹没了你也得叫你那里没了吧有多少吧你那里没了吧你那里没了吧你那里没了吧ဒါ ਈ မယ်ဆိုလို့ရှင်တော့10သိန်းနဲ့ရပါမယ်9သိန်းရောက်တော့10သိန်းနဲ့ပေးပါမယ်ရှင်ရွှေချိန်က3ဘတ်တရွေ10 point ပါ9သိန်းနဲ့ယူပါတဲ့နောက်ဆုံး surprise ပါ9သိန်းနဲ့ရပါမယ် तू ကတော့နည်းနည်းလေးတော့အရင်ညက်နေပါတော့ဒီလာအရင်ညက်ပါရဲ့ဒီမှာပါသုံးဘတ်တရွေ10 point ရှိမယ်ဒီဟာကတော့9သိန်းနဲ့ရပါမယ်အဲ့ဒီခုနှစ်သိန်းမှာဒီကောင်ကတော့လာရတယ်အမေ33ဆိုတာအစစ်ချက်ရှိရရှိယူထုတ်ပြီးမှာအဲ့တော့နီလာနကပြပေးပြီးသွားရင်နော်စိန်နကလေးပြပေးပါတယ်စိန်နကစိန်နကပြပြီးယူ93ကဲဒီမှာအန်ဒီရေအတွက်ဝစ်ချင်တဲ့အန်ဒီရေအတွက်ပေါ့နော်ဒီဟာကရွှေချိန်က5ဘက်နဲ့ရွေးနဲ့6 point မှာရှိပါမယ်စိန်က18 point ရှင်ဒီဟာကတော့38သိန်းကိုယူမယ်ဆိုညီမက35သိန်းနဲ့ထားပေးပါမယ်စနက်လုံးစီပေါ်မှာတရက်ဒီခွဲရှိပါမယ်ဒီမှာပါစိန်လုံးကတော့အကြီးပါစိန်လုံးကအရင်ကြည့်ရနော်စနက်လုံးစီုံမှာတရက်ဒီခွဲတောင်ပါပါရဲ့စိန်က18 point ဆိုတော့လေဒါက5ဘက်နဲ့ရွေး6 point ရှိပါမယ်ဒီကတော့38သိန်းကို35သိန်းနဲ့ရပါမယ်ဒါလူကြီးကြည့်ရတော့နားပြကြီးကြီးအညီအတွက်ပါစိန်လုံးကြီးကြီးနဲ့အရန်ကိုမှထထလေးဝတ်လို့ရပါမယ်ရှင်ဒါလေးယူမယ်ဆိုလို့ရှိရင်35သိန်းပါရှင်ဗမာလက်စုပြဗမာလက်စုတွေရှိရမယ်နော်ဗမာလက်စုလေးကလေဒါလေးတွေကနှစ်ခုလုံးကတော့ natural ရှင်အဲ့ဒါမြတ်အော်ပြရမလို့နောက်တစ်ခုကအဲ့ဒါပဲရှိတာဟိုအဝိုင်းလေးဝိုင်းကထွက်သွားထွက်နေတော့ဓမ္မတော့ဒီနှစ်ခုလုံးကတော့ဗရမားတွေက natural ပါဒီဗရမားနှစ်ခုလုံးက natural ဒါလေးပြောပြမယ်နော်လက်ခက်လေကဗရမားကကျတော့၄ဘက်ရှိမယ်ရွှေကြောင်းချိန်ပေါင်း၄ဘက်စင်က12 point ပါမယ်ရှင်ဒီဟာကတော့သိန်း20ကို18သိန်းခွဲနဲ့ပေးပေးထားပါရဲ့လက်ခက်လေက18သိန်းခွဲပါလက်တကြွယ်ကကြတော့6ပဲနဲ့ရွေး10 point ရှိမယ်34ပွဲမှာ24သိန်းခွဲနဲ့ပေးပေးပါမယ်ရှင်ဟုတ်ကဲ့ပါ24သိန်းနဲ့ပဲယူလိုက်ပါမခွဲတော့ပေါ့24ရယ်18သိန်းခွဲရပါရှင်ကြိုက်တာယူပါဗဒမြားလက်စအကုန်လုံး natural ပါဒါလေးကတော့ပို့ပြီးတော့ကြွကြွားလေးနဲ့ပို့ပြီးလာပါတော့ဒီမှာကြည့်ပါရှင်ဗဒမြား24ရယ်ဗဒမြား18သိန်းခွဲရပါရှင်နှစ်ခုရှိပါမယ်ဘလူးလက်ဆော21လောက်ကစတီလောက်ကစတီထွက်သွားပြီနံပါတ်ပါ24လက်ဆော24သိန်းရယ်18သိန်းခွဲရပါရှင်ဗဒမြားတွေကနှစ်ခုရှိပါမယ်တိုက်တာယူပါ10သိန်းနံပါတ်ဝလ10သိန်းကဒါတော့ရှိမယ်ဒါကတော့ခြေလေးပေါ့နော်ရိုးရိုးချယ်လေးပါနည်းနည်းတိတ်တိတ်လေးရပါတော့10သိန်းဆိုတော့ရွှေချင်းက2ပဲနဲ့2ရွေးရှိပါမယ်စင်က15 point ရှိမယ်ရှင်တရားကတော့12သိန်းကိုလေးဝါဖြင့်10သိန်းနဲ့ပဲယူလိုက်ပါဒီလက်စွပ်ကတော့10သိန်းနဲ့ပဲယူပါဒီလက်စွပ်ယူမယ်ဆို10သိန်းနဲ့ရပါမယ်ဒီလက်စွပ်က10သိန်းနဲ့ရမယ်ဒီလက်စလေးကကြောက်လေနည်းနည်းလေးပေါပေါပေါပါပါလေးပေါ့နော်ဒါလေးကစိန်ကတော့ဖိုးတယ်ဒီလားဒါကတော့ရွှေချိန်တော့နေသွားလို့ရွှေချိန်ကတပဲနဲ့တရွေးရှိမယ်စိန်6 point ရှိမယ်ရှင့်ဒါကဘယ်လောက်လဲဆိုလို့ရှိရင်တော့10သိန်းကိုယူမယ်ဆိုလို့ရှိရင်ညီမဟို6သိန်းခွဲနဲ့ပဲယူပါ
ဒီလက်စွပ်လေးက6သိန်းခွင်းနဲ့ဒီလက်စွပ်လေးက10သိန်းနဲ့ရပါမယ်နောက်ခုတိုက်တာယူပါပြမယ်10သိန်းဝင်းကျင်လက်စွပ်ကဒီချဲရှိမယ်10သိန်းမှာ10သိန်းအောက်ထပ်ရောက်တာလူကျင်တော့ဒီဘက်က6သိန်းခွင်းနဲ့ရပါမယ်တလေးဦးမှာဆို6သိန်းခွဲပါရှင်လက်ခလဲက6သိန်းခွဲလက်သက်ကြွယ်က10သိန်းမှာလာရတော့ပေါ့ပေါ့ပါပါလေးဝင်းရှင်နဲ့လူဆိုလက်တိုင်းရော14.5နေပြီပဲနောက်ခုလုံးကတော့နောက်ခုလုံးဝင်လို့ရပါရဲ့ဆယ်လေးပြည်မြောက်မာနမလေးပြောပေးပါလားဆယ်တဲ့ရဲ့လက်တိုင်းနဲ့ဆယ်တဲ့ရဲ့လက်တိုင်း14.5လောက်ရတယ်မဝင်နေကြကြည့်မနိုင်မှာပြလားနော်ဆယ်တဲ့ရဲ့လက်တိုင်းနဲ့ဆယ်လေးဆန်းကားလောက်ရတယ်မနော်ပြပေးပါစိတ်နကတ်စုရေဟုတ်ကဲ့ပါပြပေးပါမယ်စိတ်နကတ်ကြီးတော့ပြတ်တော့ပြတ်နေပါရဲ့ဟန်းချင်းကမပါလို့ပါနော်ဟန်းချင်းကတော့ဒီတစ်ခေါက်မပါလို့ပါအော်ဒီမှာဗရမရရဲကဆိုလို့ရှင်ဒီမှာလက်ကောက်ရှိအောင်မယ်ဟုတ်ကဲ့မင်းအားလုံးတော့မှာနော်သိချင်ပြီလို့ပြောရတယ်ဗရမရ natural လက်ကောက်ပါမင်းမဖြူမင်းမှာတော့ငါကြည့်နေတာမဖြူကြည့်မနိုင်တော့နီးပါလေရောက်ကမင်းဒါက14ပဲတိတ်ပေး4ပွိုင်းရှိမယ်ရွှေကြောက်ချိန်ပါမိဒါတော့အကုန်လုံးဗရမရ natural ပါဒါကကြတော့စိန်ကအပွင့်30ပါပါမယ်ဒီကတော့68သိန်းကိုယူမယ်ဆို64သိန်းနဲ့ရပါမယ်ရှင်ဒါယူမယ်ဆို64ပါဒါတော့လက်တိုင်းနည်းနည်းသေးမယ်နော်မိရလက်တိုင်းသေးမယ်ဆိုတော့ကအတွင်းဝင်ကိုတိုင်းမယ်ဆိုနှစ်လက်မနဲ့တစ်စိတ်လောက်ပဲရှိပါမယ်နှစ်လက်မနဲ့တစ်စိတ်လောက်ရှိမယ်အစအဆုံးခွင်းတောက်တိုင်းမယ်ဆိုနှစ်လက်မနှစ်စိတ်ရှိပါမယ်ဒါတော့လက်တိုင်းနဲ့သေးပါမယ်။ဒါက14ပဲတရွေး4ပွားရှိမယ်။စိန်ကအပွင့်30ဒါကတော့64သိန်းနဲ့ရပါမယ်ရှင်။ဒီဗရမရလက်ကောက်ယူခြင်း64သိန်းနဲ့ရပါမယ်64ပါရှင်။ဒါ64သိန်းပါ။အဲ့မှာဆိုရင်64သိန်းနဲ့ရပါမယ်ဗရမရလက်ကောက်ပါလက်ကောက်တွေပြပေးလိုက်မယ်နော်။ကဲဒီမှာဒဒန်းသားပုံစံမျိုးလေးမေးရအမိုက်အတွက်လက်ကောက်လေးပါဒါကကျတော့ခုနလက်ကောက်ထပ်ပို့ပြီးတော့ကြွားမယ်ပေါ့နော်ဒါက10ပဲ9ရွေးရှိမယ်စိန်က64ပွင့်ရှိမယ်ရှင့်ဒါကတော့38သိန်းကိုယူမယ်ဆိုရင်ဒါကတော့35သိန်းနဲ့ယူပါဒါမှဒါကတော့35သိန်းနဲ့ရပါမယ်ဒါက35ပါရှင့်ဒါကညီမခုန25 25သိန်းနဲ့ပေးထားပါရဲ့20ဆွန်းဆွန်းနဲ့လက်ကောက်လိုချင်တယ်ပေါ့နော်ဒီဟာကကျတော့ရွှေချိန်က9ပဲ3ရွေး4ပွိုင်းစိန်က10ပွင့်ရှိမယ်ရှင့်အဲ့ဒါကမှ25သိန်း။ဘာဖြစ်ဒါလေးမှဆို surprise နဲ့ညီမဒါ surprise ချိန်မှမလျှော့တော့ဂျားပြတ် surprise နဲ့24သိန်းနဲ့ပြပေးပါမယ်။ဒီလက်ကောက်ယူမယ်ဆို24သိန်းနဲ့ရပါမယ်။ဒီလက်ကောက်ယူမယ်ဆိုလို့ရှိရင်တော့35ရဲ့24ရဲ့ပါရှင်။ကြိုက်ကြယူပါ24ရဲ့ဒီဘက်က35ရဲ့ပါ။ဒီဟာတော့အပေါ်ကတော့စိန်လေးနည်းနည်းတသေးလေးနဲ့ဒီလိုမျိုးလေးသွားမယ်ပေါ့နော်။ရေလိုင်းတော့ပုံစံမျိုးလေးပါရှင်။ချက်ပေါက်မှာစပို့ထားပါရဲ့တဲ့ဟုတ်ချက်ပေါက်ကြီးရဲ့အမှိုက်ဖြည့်ပေးပါလိမ့်မယ်နော်ဆက်လို့ချက်လောက်ပြပါဒါက24ဒီဘက်ကတော့35ပါရှင်နှစ်ခုကြိုက်တာယူပါ30ဆွန်းဆွန်း20ဆွန်းဆွန်းနဲ့လက်ကောက်လိုချင်တဲ့အမှိုက်အတွက်ပေါ့နော်ဦးစားပေးပြီးတော့ပြပေးထားပါရဲ့ကဲဒီမှာလော့ကတ်တော့ကအသေးလေးပေါ့ဒါက3.9ရွေး3ပွိုင်းရှိမယ်3.9ရွေး3ပွိုင်းစိန်က42ပွိုင်းရှင့်အဲ့ဒါကိုမှဘလောက်လဲဆိုလို့ရှင့်16သိန်းကိုယူမယ်ဆိုဒါကတော့13သိန်းနဲ့ပဲယူပါဒီလောက်ကလေးယူမယ်ဆို13သိန်းနဲ့ရပါမယ်13ပါရှင့်အဲ့ဘာမှမနဲ့ကတော့တူလာတဲ့လည်းမပြောနေဘူးဘောလာတော့ဘုံကန်ပေါ့လေတော့တူပြီတူပြီအော်ညတ်တယ်ခင်ဗျာဟာနော်ဘယ်လိုလဲလုံးဝရရတာဒီမှာလေးကအဲ့ဒါဆို73သိန်းနဲ့ရပါမယ်ဆက်လန်းဝါဟုတ်ပါဘူး73သိန်းနဲ့ရပါမယ်ကဲဒီမှာနောက်ထပ်လက်စွပ်ပါဒီလက်စွပ်လေးရွှေချင်းက4.9ပွိုင်းရှိမယ်စိန်က65ပွိုင်းရှိမယ်ရှင့်
65.4 ပဲ 8.2 point ဒါကားလည်းဘာလို့လဲဆို 22 သိန်းကိုဒါယူမယ်ဆိုလုံးဝ surprise အနေနဲ့ 18 သိန်းနဲ့ပေးပါမယ် ဒါလေးမှဆို 18 သိန်းနဲ့ 65 လက်ကောက်ကညီမ 64 ခွဲနဲ့တော့ပေးထားရမှာ 63 ခွဲတော့မရတော့ဘူးမှာ 64 အတိနဲ့တော့ရရင်ရမယ်မှာ 63 တော့မရဘူးမှာ 64 အတိတော့ရမယ်မှာ 63 တော့မရတော့ပါဘူး ไอ้ดาตะเซนเอาซ้อมมั้ยเนาะกูก็ไม่เอาเออไม่ๆๆใส่พูดเลยไอ้ไอ้โหอภวยตั้นเนาะไม่เข้าเว้ยมาอภวยเนี่ยมาไปไม่รู้จะสู้กูได้พี่อ่ะกูได้คว้นเนี่ยเราไม่อยากบ่คุณน่ะปีจีเล็กสุกก็เลย 63 ไอ้กาเลยไอ้บัวเลยเออเลือดทาเลยป่ะตัวนี้ไปลงไปได้ป่ะเออไอ้กูพูดลงเลยกูพูดตัวอยู่เตยเนี่ยเลือดทาเนี่ยกูไปไต่กว่าหนูจ้ะใส่แก้วเพื่อซะโอเคช่วยอยู่ดาวแล้วกูก็จะมีเรื่องอะไรอ่ะไม่มีอะไรจ้ะว่าละบอกจ๋าจ๋าพูดไม่ได้เนี่ยอะไรไม่มีอะไร แกดาบ่แม่ดีอ่ะก็ดีล็อกเก็ตก็ลงกว่าอจีบาขยุหวยปုံสันမျိုးတို့တော့ထင်ရရှစ်ပဲတိတ်ပဲရှစ်ပွိုင်းရှိပါမယ်စင်က83ငါးပွင့်ပါရှင်ဒီဟာကတော့33ကိုယူမယ်ဆိုရင်နတ်ဆက်နဲ့ရှစ်သိန်းနဲ့ရပါမယ်ရှင်နတ်ဆက်ရှစ်သိန်းနဲ့ရပါမယ်ဒီล็อกเก็ตตัวนี้8ပါရှင် ခရရဆိုလက်စွပ်တွေအခုနအောင်ပြန်ပြပေးမယ်เนาะခုန9ကြလို့မကြလိုက်လို့လာနေခင်ဗျာ3နဲ့ခုလောက်တော့ပြထားသေးပြပေးပါမယ်ဒီล็อกเก็ตအကြီးကဓမ္မပါ28သိန်းနဲ့ရပါမယ်ရှင်အကြီးเนาะခုန68နဲ့ရမယ်ဒီล็อกเก็ตအကြီးလို့ကျင်လို့ရှင်23နဲ့8 28နဲ့ရပါမယ်ရှင်ဒါလေးမှဆိုတော့28ပါကြီးရယ်เนาะဓမ္မ ยังกัดอ้ายมาซะ26ใบเนี่ยยาบ่มั้ยရှင်ขยันซ้อเลสสุบยาไปมั้ยเนาะดาเลก็ญาติมาก็18เนี่ย8ปอยด์ใช่ป่ะดิขยันซ้ออี้อ่ะ5ก็40เนี่ย10ปอยด์มาอะห่ากู26เนี่ย26ใบเนี่ยไปทาไปกันบ่ครับครับ26ใบเนี่ยยาบ่มั้ย 26นี่ขยันซ้ออดีขยันซ้อใส่ปัดได้แล้วสุกก็9ใบ9ใบ8ปอยด์ใช่มั้ยใส่ก็16ปอยด์ใช่มั้ยရှင်ดีหากก็ดอบะแล้วเลยสุรุษิ26ใช่ป่ะ26ขวดอยู่มาสุ26เนี่ยไปอยู่ไล่ป่ะถ้าชั่วไปไล่มั้ยดาเลยมาสุ26เนี่ยยามมั้ยดาเลยก็25เนี่ยฉอกป่ะရှင်นั่นนั่น 那三个是十吧，看下来了，算的还是那三个呢？算下来那扣一百吧。我那三等于过过没压着路路。那三十六，我那花三六。对呀对呀。妈妈，那三那伢子也花也一百没。三十六。那扣，那三十六，不然明年还来三十六，我还来三十六。 真的吗？妈的！所以你们对我不客气，会不会干嘛？会不会干嘛？会不会干嘛？
24 ရက်35ရက်အမဟာတခုမှအိုက်သေးမရှိဘူးလို့အဲ့တော့ line မကောင်းလို့မြန်သူတို့စီရောက်တဲ့အတန်တိုင်းတခုမြန်ပြောင်းသွားတော့တယ်နည်းရဲပေါင်းလိုက်မယ်60တိတ်ခွဲဆိုရင်9တိတ်မင်းပြရင်နောက်ကခွဲရကြတယ် line ကြတော့ကဲဒီမှာခရမ်းဆွဲနွားပြီးတော့ခရမ်းဆွဲနှစ်ကပ်ကြီးလည်းရှိပါမယ်ခရမ်းဆွဲနှစ်ကပ်ကြီးရကြတော့9ပဲရွှေကြောက်ချေပါ9ပဲ3ပွတ်တော့ငါရှိပါလားခုနပဲ3ပွတ်ရှိမယ်စိန်ကအပွင့်20ပါပါမယ်ဒီကက19တိတ်မှာယူမယ်ဆိုလို့ရှိရင်ဒါလေးညီမလေးခွန်နဲ့ပေးပေးမယ်18တိတ်နဲ့ယူပါရှင်ဒီခရဲဆို18နဲ့ရပါမယ်ဒီ25လေးတေးချပြပေးပါဟုတ်ဟုတ်25 ละกောက်ပါ25ဒါက26ကို25နဲ့ပေးထားပါဘယ်ရပြောရလဲမသိ28 26မရဘူးမိုင်မရတော့ပါဘူး25လေးဆိုဒီဟာပြောရတာမသိဘူးเนาะခုန26 25နဲ့ချော့ပြလိုက်တာဆိုတော့လေဒီလက်စွပ်လေးရှိပါမယ်ဒါလေးက10ပဲနဲ့10ပွတ်ရှိမယ်စင်က48ပွင့်ရှိမယ်မဒါလေးယူမယ်ဆိုလို့ရှိရင်တော့ညီမ25သိန်းနဲ့ထားပြလိုက်ပါမယ်ရှင်အနီးကလေးကြီးချင်းလဲဆိုရင်ဒီမှာပါဘာလဲ64 63မြိုင်လာငါးရဲ့ကားချက်ပါဒီစားอ๋อไอ้นี่จ้ะไอ้นี่จ้ะหมอยีทายเว้ยแล้วนอกที่เนี่ยด้วยอ่ะอ่ะตัวนี้โยนกูจอนะกูจอนะนะสุดแล้วเนี่ยเย็นๆๆแล้วน่ะ25บาทရှင်သမီးနှစ်ကလက်ကောက်ကသမီးနှစ်ကလက်ကောက်ကဒါစိန်ပက်လေကသမီး86သိန်းနဲ့ပေးထားပါလေရှင်86သိန်းမှာရွှေချိန်ကတစ်ချက်3ပဲ3ရွေးရှိပါမယ်စိန်ကအပွင့်20ပါမယ်ရှင်ရှစ်လုံးစီးလေးပါ2ရက်ဒီခွဲရှိပါမယ်ရှစ်လုံးစီး2ရက်ဒီခွဲရှိပါမယ်ရှင်ဒါကတော့86သိန်းမှာ6ဘူးပဲပါကနော်ဒါတွေ့တတ်နေမယ်နော်ဟဲ့တလုံးလားတော့မနေရရမညမတာကိုးလေးနဲ့ဟာတစ်ချက်ပြီးကိုးလေးပွင့်နေနကနီလာမဟမ်းတာ3လုံးပြည့်တယ်ဗျာဒီမှာစိန်ချေနကပ်ပါဒါလေးက2ပဲ3ရဲ5ပွင့်ရှိပါမယ်စိန်က14ပွင့်ရှိမှရှင်ဒါကတော့14သိန်းကိုဒါကတော့လုံးဝ surprise အနေနဲ့ပေါ့နော်14သိန်းနဲ့ပေးပေးပါမယ်ငါလေးပဲ14သိန်းနဲ့ရပါမယ်ဒီနကယူမယ်ဆို10သိန်းပါရှင်ဒါလေးလည်းလိုက်ရနော်2ပဲ3ရက်တစ်ချက်ရွှေချိန်2ပဲကြွကြလေးနဲ့စိန်က14ပွင့်ပါပါမယ်စိန်ကတော့ခဲရည်ပါအရင်မမဲတဲ့ကတော့မဟုတ်ဘူးအဲ့ဒါကိုမှ10သိန်းကြည့်နေရပါမယ်ရှင်ကဲဒီမှာနကပလောက်တော့ဒီနကလေး4ဒါမုံစံမျိုးလေးပါရှင်ဒါလေးကကြတော့3ပဲ6ရွေ9ပွင့်ဆိုတော့3ပဲ9ရွေလောက်ရှိပါမယ်စင်က18ပွင့်ပါမယ်ဒီကတော့15သိန်းယူမယ်ဆိုညီမ12သိန်းနဲ့ထားပေးလိုက်မယ်ချဲနကလေးနော်ဒါလေးက12သိန်းနဲ့ရပါမယ်ဒီချဲနကအကြီးမှ12သိန်းနဲ့ရပါမယ်ရှင်အိမ်မှာဆို12သိန်းပါရှင်ကဲဒီမှာဒါလည်းချဲနကသူကတော့စိန်တော့နည်းနည်းညူမယ်မဒါလေးက2ပဲနဲ့10ပွင့်ရှိမယ်စင်က16ပွင့်ရှိမယ်ဖြင့်ဒါယူမယ်ဆိုလို့ရှိရင်တော့ညီမဟွာနဲ့ထားပေးမယ်9သိန်းနဲ့ပဲယူပါ17သိန်းကို9သိန်းနဲ့ပဲယူလိုက်ပါဒါယူမယ်ဆို9သိန်းနဲ့ရပါမယ်ဒီချဲနက9သိန်းပါရှင်
ဒီချက်နကကကိုသိမ့်နေရပါမယ်ဒါအရဗဒမြနှစ်ဆွဲပါအကြီးပဲနည်းနည်းထထဲနဲ့ပို့ပြီးထထဲလေးဝှချင်အမလို့ဒီဗဒမြနှစ်ဆွဲရပါမယ်ဒါက15ပဲရှိမယ်ရှင်ဆွဲချောင်းချိန်မှာ15ပဲရှိမယ်စိန်က54ပွင့်ပါပါမယ်ဒီဟာကလည်း45တဲ့ယူမယ်ဆိုလို့ရှင်42နဲ့ရပါမယ်အဲ့ဒါ42နဲ့ရမယ်ရှင်ဒါက42သိန်းပါလက်ကောက်က63မရပါ64ပါအနီးရွှေကြံရလည်းတကြကြော်ပါလက်တန်းရလည်းအကြီးကြီးပဲလေအပေးယူစွာရှိရတမီးရတသိန်းချော်ပေးတယ်အနီးတော့လည်းနဲ့တသိန်းပို့ပေးပေးပါဒါလေးရ15ပဲရှိမယ်ပေါ့နော်အဲ့ဒီမှာလို့ရှင်တော့42နဲ့ရပါမယ်။ဒါလေး42သိန်းပါရှင်။ဒါ65နဲ့64ဒီ short ပေးထားလေ။အရင်ကလည်းတသိန်းလေးပဲပို့ပေးပြီပဲ။အဲ့ဒီမှာဒါလည်းဗရမ ्या locker လေးဒါအဲ့တော့ design ဆန်းဆန်းလေးပေါ့နော်။တဲ့ရွက်ပုံစံမျိုးလေးပါဒါက5ပဲတဲ့ရွေး10 point ရှိပါမယ်စိန်ကအပွင့်80ရှိမယ်ရှင်ဒီဟာကတော့33တဲ့ယူမယ်ဆိုရင်ညီမ31နဲ့ပဲပေးပေးလိုက်ပါမယ်ဒါလေးယူမယ်ဆိုရင်30နဲ့ပဲယူလိုက်ပါ30ပါဒီယူမယ်ဆို30အတိနဲ့ပေးပေးလိုက်ပါမယ်ရှင်ဒါ30ပါဒါကရွှေချင်းက5ပဲတဲ့ရွေး10 point စိန်ကအပွင့်80ပါပဲစိန်ကလုံးဝအဖွေးဒီပါနော်တိန်း30အတိနဲ့ရပါမယ်ဒီ locker design ဆန်းဆန်း locker ပါ30အတီးနဲ့ရပါမှာဟုတ်ရမိတို့30အတီးနဲ့ရမယ်ပြီးတော့ဒီဟာကတော့လုံးဝထဲထဲနဲ့ပေါ့နော်စိန်လက်စုပ်အကြီးပါ10ပဲ6ရေ4ပွင့်ရှိမယ်ရှင်စိန်က66ပွင့်ရှိပါမယ်ဒါကတော့48သိန်းကိုယူမယ်ဆို55သိန်းနဲ့ရပါမယ်ဒါယူမယ်ဆိုလို့ရှင်တော့45သိန်းနဲ့ရပါမယ်ရှင်ဗရမ ्या တပွင့်ကြီးပဲတော့မရှိတော့ဘူးမဗရမ ्या နဲ့စိန်နဲ့ချေရန်နာပဲရှိတော့ဒါလေးယူမယ်ဆိုလို့ရှင်45သိန်းနဲ့ရပါပဲဒီလက်ဆော့တမှာပါအနည်းကတေချာကြည့်လို့ရအောင်ပါဒါလေးယူမယ်ဆို45ပါရှင်အပလုပ်တော့ကိုတော့ကိုတော့ဒါကတော့လုံးဝစိန်ကလေဖြူဖွေးတက်နေမှာပါရဲ့စိန်မှာလော့ကပ်ပါဆိုက်ရတော့အရန်တော့မကြည့်ပဲနဲ့လေဒါပေမဲ့တော်တော်လေးဖိုးရတဲ့မှာပါတယ်လော့ကပ်ပါနောက်က14လုံးကြီး16လုံးကြီးရေနေပြီးတော့3မျက်ဒီတမတ်လောက်ရှိပါမယ်ရွှေချင်းစိန်ချင်းကပေါ့နော်ရွှေချင်းအပြင်တော့9ပဲတဲ့ရွေး9ပွိုင်းရှိမယ်စိန်က46ပွင့်ရှိမယ်ရှင်ဒါကိုယူမယ်ဆိုလို့ရှင်တော့58သိန်းကိုညီမ55သိန်းနဲ့ထားပြီးပါမယ်ဒါယူမယ်ဆို55သိန်းနဲ့ရပါမယ်ရှင်လုံးဝစိန်ကတစ်ဖြက်ဖြက်လက်ပဲနော်အဲ့ဒီမှာဆို55သိန်းနဲ့ရပါမယ်စိန်ကလုံးဝလာဖွေးဆွတ်ပြီးတော့လုံးဝအတန်ပါ55သိန်းပါရှင်စိန်လုံးလည်းကြီးပါအဲ့ဒီမှာ55သိန်းနဲ့ရပါမယ်ဒါတော့ဟိုနေ့ live မှာလည်းပေးထားသေးရဲ့ဒီလက်စွပ်လေးကဒါကအလဲရ18လုံးစီးနဲ့ဘေးရ60စီးလေးတွေပါဒါကကြောင့်ရွှေချင်းက4ပဲ5ရွေး3ပွိုင်းရှိမယ်စိန်က22ပွင့်ပါမယ်မဒီဟာကတော့ညီမ16သိန်းနဲ့ပြေးပြထားပါရဲ့ဒီလက်စုပ်ကိုလေအရင် live လေးရတယ်စပြီးတော့16သိန်းနဲ့ပြေးပြထားပါရဲ့ရှင်ဒါလေးညီမဆို16သိန်းနဲ့ရပါမယ်52ဒါညီမဆို16သိန်းနဲ့ရပါမယ်အဲ့ဆိုတော့ဗာလင်းမြတ်ပြပေးရအောင်မလဲရှင်အမီးလည်းဝင်းအကျိုးဗဒမြားကျိုးလားအော်ရောင်စုံကျိုးပါရောင်စုံစိန်ပါပါစိန်က22ပွင့်ပါမယ်ရွှေကြောက်ချိန်ပေါင်းရတဲ့ကြက်၄ပဲနဲ့6ရွေး6ရွေးရှိပါမယ်တကြက်၄ပဲနဲ့6ရွေးရှိမယ်ရှင်ညီမပါအဲ့ဒါကို58သိန်းကိုညီမ52သိန်းနဲ့ပေးပေးချပါရှင်ဒါယူမယ်ဆို52နဲ့ရပါမယ်
ke da lo sain lo sain chen na ka bon lo sain ni da phui de he ma ba da li so phui de da ka ja lo shwe chen ga 3 pwen tay pwe 2 pwen shi me sain ga 16 pwen ba me shin da li me so lo shin 28 tay ko nyuma 25 tay ne tha pwe ba me da li me so 25 ba da li me so 25 tay ne ya ba me shin အဲ့ဒီ25ဒိန်းနဲ့ရမယ်နော်ဒါလေးလာစိတ်လုံးလေးနဲ့ကြီးရစိတ်လေးနဲ့တက်25ဒိန်းပါကဲအဲ့ဆိုဘယ်နဲ့တည်းထိုးပါရဲ့တိတ်မတက်တော့လို့17ခွဲပြီးရောနေရ17ရောက်ပါရှာရတယ်ညာရတယ်မြေပဲဒါဟိုလေးဝင်တယ်ဟာရပဲကဲရလိုက်နော်မဲရတော့ညီမဟိုကွန်မန့်လေးနည်းနည်းထည့်ပေးမယ်ပေါ့နော်သူကလုံနေများနေခုံးလိုက်တာဆက်ချလက်စွပ်ကဆက်ချလက်စွပ်မှာ15လက်မြတ်15တိ5000နဲ့တော့ယူလိုက်ပါမှာညီမ5000ရှော့ပေးလိုက်မယ်မဆွမ်းမလေးကုနာဒီလက်ကောက်လေးအမတို့ချောလိုက်မှာပြင်ပြပေးပါနော်ဗရမများနဲ့စိတ်နဲ့ဗရမများနဲ့စိတ်နဲ့လက်ကောက်လေးပါဒီမှာပါအကောင်လုံး natural ပါရှင်64တိ့နဲ့ရပါမယ်14ဘက်တရွေ4ဘက်စင်ကအပွင့်30ရှိမယ်ရှင်ဒါက64တိ့ပါရှင်6သိန်းဟွာလေ15သိန်း5000နဲ့ပေးမယ်နော်6ပေါက်လာပြီနော်ဒါလေးယူမှာဆို64သိန်းနဲ့ရပါမယ်ရှင်เดี๋ยวผมสนใจเช่นอะไรเนาะไม่ยินดีโอเคป่ะเนาะเราโดราเล่ฉิเมยดาไปป่ะเนาะกูสุเยไปเลยป่ะเนาะโดราฉิเมยดาไปป่ะโหฉับมาเมยดาไปมันน่ะจ้ะเราเปล่าไปป่ะเนาะเราเนี่ยนี่ใต้ไม่กลางตาเนี่ยเนาะดีนี่สิโอ้ล้วนเลยลูกเปล่าแล้วมันเลยล้วนได้ล่ะวะအဲ့တော့25ရောက်ပါဒီမှာပါနော်ဆက်ကွန်ရှော့ရိုက်လို့ရပါရဲ့ဆက်ရှိတိုင်းနဲ့ပါလေးတော့ခုနမှာ15တိုင်း5000နဲ့ရှော့ပေးလိုက်တယ်နော်လိုချင်ချက်ပေါက်ကြွားပါဆက်ရှိတိုင်းလက်စွပ်ကစက်ကွန်ခွဲနဲ့ပေးလိုက်မယ်5000ဒီရှော့ပေးလိုက်မယ်နော်ခုန16ကလည်း15သိန်း5000နဲ့ရမယ်18ကလည်း18သိန်းခွင်းနဲ့ရပါမယ်ရှင်ကဲအဲ့ဆိုညီမဝင်ရမယ်လေးကြင်ညာပေးပါမယ်ဟီရိုမီမီပြီးလို့ရှိရင်ကူကူဆန်ဂျက်စမင်ဖြူပြီးလို့ရှိရင်လက်ကီတမီလေးအဲမတ်မိုးကြီးကျွေရုပ်လေးရည်ဒီလေးမီမီတန်ကီအေနိုနိုပြီးလို့ရှိရင်ချစ်တမီချောနီလာ
နင်းစီနင်းစီကျော်ဆန်းချစ်သမီးချောကနှာခေါက်ဖြစ်နေရောတားငယ်ပါပါမယ်တားငယ်ပါမယ်ပြီးလို့ရှိရင်တန်းငယ်ပါပြရှင်ဟိမန်ပါပါမယ်ကိုကျော်လင်းမေဇွန်နဲ့မေမြတ်မွန်မေရဒနာရှင်းတန့်ဖြူပူပူချစ်ချူလေးတင်ကြီးအေးရလေးပါသွားပြီနောက်ခေါက်ဖြစ်လာအေဂရီခိုင်ငိမ့်ပါပါမယ်အေဂရီလားဟုတ်တယ်နော်အေဂရီခိုင်ငိမ့်နေပြီခုနတက်တော့မမြင်လိုက်တော့နမေမလို့ရှင်တစ်ချက်လောက်လာပြလိုက်ပါတော့နော်အေခိုင်ကြီးပါမယ်ဆာကူရာဆာကူရာပါမယ်ပြီးမေအင်ဂျယ်ပါပါမယ်25ရုပ်ပါရှင်အလုံးပေါင်းဟွာထက်တဲ့လူတော့ညီမဖြတ်လိုက်ကြနော်အဲ့ညာမှာတားငယ်ရဲ့အေဂရီခိုင်ကြီးရဲ့ကိုထည့်ပြလိုက်ပါရှင်အလုံးပေါင်း25ရုပ်ပါရှင်ခုနညီမထက်ရှော့ပေးလိုက်တယ်နော် surprise အနေနဲ့နော်ဒီဟာက68သိန်းချဲ wireless ဆိုက18သိန်းခွင့်နေရမယ်မင်းစချတဲ့နဆက15ဒိန်5000နဲ့ရပါမယ်ရှင်ဒီချင်တာလေးရှင်ချက်ပေါက်ကိုလာမေးပါတော့ရပါရဲ့မနက်9နာရီခွဲလောက်ကနေပဲညနေ9နာရီအထိဖြည့်ပေးပါမယ်ရှင်ကဲအားရှင်အားလုံးပဲကောင်းသောညချမ်းလေးပါရှင်ဘိုင်ဘိုင်